သဒ္ဒနာတော့နှစ်တစ်နှစ်မပြောင်းပါဘူးဆိုတော့ဒီလို website တွေ internet တွေအဲ့ဒီကမ္ဘာစာပေတွေအဲ့ဒီမှာတော့သာသနာတော်နှစ်2566လို့အဲ့လိုရေးတယ်မပြောင်းသေးဘူးကဆုံလာပြီနေ့ကဆုံလာပြီကျော်တရက်ရောက်သွားရင်တော့သာသနာတော်နှစ်2566ဖြစ်လိမ့်မယ်ရေးတဲ့စာတွေကလွဲနေတယ်အော်နစ္စန်တရနေ့ပြောင်းနိုင်ပြောင်းနိုင်သာသနာတော်နဲ့မပြောင်းပါဘူးကောဇာတကရစ်ပဲပြောင်းပါတယ်သာသနာတော်နဲ့2565ကောဇာတကရစ်1384တကူလာပြည့်ကျော်73ရက်28ရက်လီလာ2022ညချမ်းချင်းခါဝဲအီယော်ရီတိုင်းဒေသကြီးညောင်ဒုံမြို့ပုံနမရာမဇေကျောင်းတက်ကြီးအတွင်းမှာချင်းပတ်ပြုလုပ်သည့်အဝိရဇ္ဇမာရဒဂုရုအဝိရဇ္ဇအက္ခမသရမဇောတိကနိုင်ငံတော်သံဃမန္တကအဖွဲ့အကျိုးတော်ဆောင်ချုပ်ငိမ့်ဗဒ္ဒနာဩဒရပိဝန္တဆောဘုရားကြီးရဲ့တတော်ရာပြည့်အကျိုးဓမ္မပူဇော်တပင်နိုင်ငံတော်သံဃမန္တကဆိုတဲ့အဖွဲ့အစည်းကြီးကိုဖွဲ့ပြီးတဲ့အခါမှာတိပိဒိကဒရဓမ္မဗန္နာဂါရိကဖြစ်တော်မူသောမင်းကြီးဆရာတော်ဘုရားကြီးတန်လင်းမြို့မင်းကြောင်ဆရာတော်မကွေးဆရာတော်ဘုရားကြီးပရဏကုမာရညောင်တုံးဆရာတော်လို့နိုင်ငံတော်သံဃာမန္တကအဖွဲ့အချို့ဆောင်ချုပ်၄ဦးမြောက်သံဃာ၄သိန်း၅သိန်းရှိတဲ့ထဲမှာ၄ယောက်မြောက်ဖြစ်တယ်အဘိဓိစာမာရဒဂုရုဘွဲ့ရတိုင်းအဂ္ဂမပဏိတဘွဲ့ရတိုင်းနိုင်ငံတော်သံဃာမန္တကအကျိုးတော်ဆောင်အကျိုးမဖြစ်ဘူးပေးဆရတာကများတယ်ရတာကနည်းတယ်အဲ့ဒါတော့သိထားဘုမဒီပင်ကရာမြတ်စွာဘုရားလို့အဲ့ဒီဒီပင်ကရာမြတ်စွာဘုရားကြီးရှင်ရဲ့ခြေတော်ရင်းမှာဒီကနေ့ဓမ္မစရိဆရာတော်တို့ရဲ့ဘုရားရှင်ဖြစ်မဲ့ဂေါရမလောင်းလျာလူကဆုံလာဒီလားကဆုံလာပေါ့အိန္ဒိယနိုင်ငံရဲ့ပြက်ကရင်ကတကူလာပြပြီးသွားရင်လာပြကျော်တည့်ရမရှိဘူးအဲ့ဒါကဆုံလာစမ်းတည့်ရပဲဒါဆိုကဆုံလာစမ်းနဲ့ရောက်တယ်ဒီလိုချိန်လေးဘလုံးပူပြင်းနေတဲ့ချိန်သူမိရာတထေသတူတူပဲပြောလိုက်မစည်းဝါဥစ္စာတွေအကုန်လုံးစွန့်ကျဲရသေးဝဲသွားဇန်နေပင်ရင်ရပြီးတော့မှနေဒီပင်ကရာမြတ်စွာဘုရားကပွင့်လာဒီဝင်္ဂရာမြတ်စွာဘုရားနဲ့သံဃာတော်၄သိန်းအဲ့ဒီရမဝတီမြို့ကြီးကိုကြွမလို့ဟိုတကကြီးဥထွန်းသိန်းဆရာတို့တကကြီးဥထွန်းသိန်းကညောင်တုံးမျိုးသူမျိုးသားများခမညာဒီဝင်္ဂရာမြတ်စွာဘုရားရှင်နဲ့သံဃာတော်၄သိန်းကြွဖို့ရှိပါတယ်ဆုံးတွေလောင်းဖို့ပြင်ညကရောမလို့ခန္ဓာတွေမန္တတွေပြင်းပြုံးဆိုမိုးကြီးလေကြမိုးတွေရွာချပြတ်သွားတယ်ခန္ဓာဟာဘလို့ပြတာတော့ဒီပင်ကရာမြတ်စွာဘုရားရှင်နဲ့သံဃာတော်၄သိန်းကြွမယ်ဆိုတာမှမိုးတွေရွာရတာကွယ်ရွှန်နေဘွက်တင်နဲ့အကြောင်းတော့ရှိမှာပေါ့အကြောင်းတစ်ခုရှိတယ်အဲ့ဒီအကြောင်းကိုမြမာတို့ကမရှာတတ်ဘူးမှတ်ခဲ့ရတာမှတ်ခဲ့ရတာအဲ့ဒီအကြောင်းကိုမရှာတတ်ဘူးတက္ကဥထွန်းသိန်းကအခုသူ့မိမောက်တားနိုင်ဆရာတော်တော့ဟာနရင်ပါးရိုက်နားရိုက်ဆူဆဲဥထွန်းသိန်းသူ့မိမောက်တားနိုင်တကယ်တော့သူ့မိမောက်သူကြောက်တာတကယ်တော့ဆရာတော်နိုင်တယ်ပဲတားတယ်တာတာနိုင်ဥထုံးသိရခင်ဗျာမိမောင်နိုင်လိုက်တာဗျာဒါပေမဲ့အဲ့ဥထုံးသိကမထုံးဖြစ်တဲ့ကဲမသိန်းထုံးဖြစ်ခဲ့တယ်မမသိန်းဖြစ်ဆုံးတော့သူ့မိမကဒကမိုင်းပြန်ဘူးဥထုံးသိဒကမိုင်းနာမည်ဒေါ်စာဥစံနားတော့နော်ဒါဘာလို့ဆိုလို့လဲဆိုတာဆင်ကျင်တတ်ဖို့တခါလဲပေးကလေးတယ်အဲ့ဒီဥထုံးသိကမမထုံးဖြစ်စဉ်တော့ကဟိုကိုစန်းကတားနိုင်ခဲ့အဲ့ဒီရဲ့ဆက်ကြောင်းကိုဖះပဲသိတယ်နိုင်လိုက်တာတော်လို့မပြောနဲ့အဲ့ဒီတန်တရာကြီးရဲ့လဲနေတဲ့သဘောကိုတန်တရာမမြဲချရရလဲတကြောတလဲတကြောတလဲရှုံပုံးတော်လဲမရပုံးလို့မရအဲ့ဒီဆက်ကြောင်းကိုတမတမဟုတ်တယ်သိတို့ကမသိဘူးမင်းမတရားနိုင်ချင်းနေတာမင်းတို့ကနိုင်ခဲ့တယ်လေမှတ်ခဲ့နော်အဲ့ဒီတန်တရာကြီးရဲ့လဲတဲ့ခါမှာတော့ကအဲ့ဒီတကြောတလဲကိုပါလုပ်ခဲ့တယ်ဆိုတာမသိဘူးအဲ့တန်တရာမြဲတယ်တန်တရာမမြဲတကြောတလဲတကြောတလဲရှောင်ပုံးတော်လဲမလွတ်ဘူး
So area sajangu tamatamura tire payashin wati. Depends on situation. A chini muma minida. That's why we are now so dwar. Ah, Udon de no nyono nyono da de kare lani pinya. Kakudu natai yarawa kwa, same piene. Mo yarawa kwa, mo yarawa lampi and a kudu yarawa kwa nyono nari. Ah, same piene. Ah, lani kin. Began it. Began it ware. Very ching a man nyono napia de. Unarwa, tumira yadilia, kongi and zayan, Udon de ugoda la de. Ha, mauron de, tinga jenny. Groundy jailu. Ha, valone a led with zayan in a maid. How come you have to love ya? Do me that. Yes, I'm living around. Yes, I'm not living to a man. Payas with a damn child. Puto, Puro, Puro di Godo. I don't chana again. A tea tone of all. Suppose with a damn. Pian boys out on the day. I go to a living around. Yes, I'm not living to a man. Rama would be music with you. I'm a long head at the Balaga. Long head at the Lalaga. Cason Lazan, the yellow gamuri. You are it. Erika Sonan, the Laga Muri, Valo, Lampianida, so Chinuaro, Nale, Neneli, Pivala, say we don't do, be like, do me down. Erima to a Paduka, I mean to call a load. Yogavino, do me that, Yadega, Tateda, Potonda, no Leramamo. Tateda, I bet a do me that, Virginia, Pauduma, Kainapu, Mima Purapu, Chia, Ware, a Loloda. A Kavida. Tu mera ya de leya sin ya da bwa le da ma bwa lo pao pao de lo le ai mie ji de pi do ma tu mie ji ma pao ku cha twa de in lo pwen infinite situation a chin ni de ya di ma pi de bu ai ni ma pi de da di ha ri ta da na alan di jao nong pwe ji phit bu be a da be ma pi bu ai ni chin ma phyat so u thong thing ya tha order jao nong myo so myo da lo khmya di pin ga da mya swa bya ne tan ga ro le thing jwa chi ro mu la so mo chi ro phung ya phaya khaw mo ya Tu mera, tu tu ye duty. This is his duty. His responsible. Tu tau de ya, matiu dia tuan. Tu ye tau, matiu. Tu ni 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 licin, live lau licin. Cacian sompi alai, sompi alai kuchalai. Yang nong nyo tu nyo dari, agong nong tau macam jiwu macam gua. Ugua dana ngagua tau macam jiwu macam gua le sompi alai. Ucon tanya bab yo le. Nyono mio dum yuda bound, Rama would him yuda bound, Kamia, Timing Ram, Yaswabia, Janaka, Tangaro, Lady Rama would him yuji, Ujua, Chido, Mulavabi, Kamia, Lupurishima, Mochido, Pia, Kongo Yon. Takara Sumelet. Eddie Marian, Tumira, Yadeha, Susi, and Amazia. Janapian, Jate Mulu, mean it. She don't want Yama, Nupi, Yaria, Pada Tayaga. Send the lady, Tira Varaga, send that up you. Alone Yada, she don't let no mobu. Not Hawara, Madino, Yada, she. Tumira, Yadeha, Thedula, Susirana, Mamizia, Janapian, Man Eater, Janito, Janapian, a third goes some halo, Mahay, Yade, Mame, Clockhorn. Tumira, Yadeha, Susirana, Mamizia, Janapian. That goes some halo, a lea, mauka, the rasauka, paya, shawpar, lani kin. At Alia, dini salida, dipengara, what dipengara? Daddy can like Daddy can be like Eddie Madame Binagahu, Tumida, and you just homer, don't say Yadoria, touch it, Yadoria, Chiamani ship went kinda, what do? Who got an eye, come here, pay me the lily. You just do me rally, she had to do little. I think I live in Tanny, Chuaji, Chitwale. To Chitwale. Is Amo Eriya de Liali? Pardon me, what for? Anything I live in Tanny, Canyon, pardon it. Not for President Tamarato Mobu. Not for Prime Minister, when you look at Mobu. Not for Senior General, Pujo Mulu Chanabo. Not for Richmond, who don't they know the Tailu Chanabo. Not on it. Not his son. Eri Leamolete, Eri Kudu, we ha. Eri Kudu, we ha. To Paluchana. Satu Dinche, the thing of Atama, Purus in the way, Nizia, Triangle, one known to Sue, Payaye. But Hokomali, Melon, you got, ha? Tama Yajama, now Paya Pitchen as a yop. Jawang, I went to a dome win. Deeping around Yazavi out, dome win. Tumira, you do the young, I went. Paragava, Namedi,
ngazu shwe jia pwen no mu ya thirawara ga ajaw ya re amye ne sit nit ja de to very systematic religion me ka cha ba nga pwen bara ga ba ngazu shwe jia pwen no mu ya bara i ga ba ai twa ai cha ma to so mye cha lai ataw 20 win min yaw cha da ro 6 tan chaung da lo ma khong ni phi ne review wa la da bdu so ma ti yu a sa so ma ya 6 tan ma shi de Atau nase we me yau jamu monga pia su tau ye. Kaba se di maka mong ba ma par mi di pi me. Budu su ma mi. I don't know. Mati ye mati u pio ba. Di ne di sha me yau. Budu su ma mi di ne che. Atau nase we me yau jamu monga pia su tau ye. Kaba se di maka mong ba ma par mi di pi me. Pi do ba. Eri ya ne sa ge ra. Le de ye kaba ra di cha ge do le ni wa ro le ze nga wa ve ni ge ya. Aku အဲ့ဒီမြတ်စွာဘုရားရှင်အကြောင်းအရာတွေကိုမှတ်တမ်းတင်ထားတာ45ဝါခီးပဲရှိတယ်။ပြီးလိုက်ရတာ၄သိချင်းနဲ့ခေါ်တယ်စတုသင်ချင်းတသိန်းကဘာထမ။ဟာပြီးလိုက်ရအများကြီး။ဆရာတော်ကမင်းဆရာတော်ကြီးကိုအစိုးရစကားပြောစရာရှိလို့ပြောမလို့ကားကနည်းနည်းပြတ်သွားတယ်။1922မှာမွေးတယ်။1932ဆရာတော်ကြီး16နှစ်သားမှာ1938ဒီဒုတိယကမ္ဘာစစ်စတယ်မြန်မာနိုင်ငံမှာ1300အရေးတော်ဝင်ဖြစ်တယ်။သူဘလို့အသက်ရှင်ခဲ့တယ်လေ။သူဘလို့စူးစမ်းရုံဒီကိုရင်လေးနဲ့16နှစ်သား။1942ဒုတိယကမ္ဘာစစ်သူရမ်းတက်တဲ့နှစ်။အဲခုနေအဲ့လိုကြည့်လိုက်တာပေါ့။တက္ကသိုလ်ဆင်မှတ်တမ်းလို့ခေါ်ပါလေ။ခုနေလေးမှတ်တမ်း။ဟော1942ဒုတိယကမ္ဘာစစ်ကြီးဖြစ်နေရမ်းဖြစ်တဲ့နှစ်လေး။အစင်မပြေပါရဲ့လား။အရှင်ဩဒရာလေးရဲ့လုံးဝနှစ်ပေါင်းများစွာကြံလိုက်တာ။ဟောဗျာဒုတိယကမ္ဘာစစ်ကြီးဖြစ်နေတဲ့42မှာအရှင်ဘုရားကရမ်းဖြစ်ရှာတာပဲ။ငင်းရမ်းမှငင်းရမ်းပါရဲ့။ဟာစိတ်ပြန်ပြီ back up ပေါ့ပြန်ပြီနောက်ပြန်ဆိုလိုက်တော့နှစ်ပေါင်းများစွာပြန်တယ်1922 32 42 50မှာရန်ကုန်ဂျန်ဟာတော်လိုင်းကောင်စီမတက်ခင်လေးလွတ်လပ်ရပြီလေးနှစ်လေးတပုံနေထတာလေနောက်70 62တော်လိုင်းကောင်စီတက်ပြီလေဟုတ်မျက်စီတွေမြင်အောင်ပါသေးတယ်တော်လိုင်းကောင်စီတက်ပြီးတော့ဓမေစီရဲ့အမေတော်တင်လှနဲ့ဒီဘက်ကဆမ်မလောက်တို့မူဝင်းတို့အမေရတို့အမေရငပိငါချောက်တိတ်တယ်တခါလေးပြောလိုက်မယ်အမလီအင်းကြီးအပြာရောင်နေနဲ့တက်လာတင်းမော်တက်လာတခါလေးပြောလိုက်မယ်ငပိဆိုလို့မူကြီးချင်းစံကောင်းတော့မယူနဲ့တခါအမလီဒေါ်တင်လာလည်းနားထောင်ရှာပါတယ်15ပိတ်သာလောက်ယူတယ်အမေရလေကောင်းချင်းတို့ထုတ်လိုက်တယ်ဓဏိဘက်နဲ့ကောင်းချင်းတို့ထုတ်ပြီးတော့ငပိတို့ရန်ကုန်သေးတာဒေါ်တင်လာသားသမီးကြွေးဖို့အမေရောက်ဆိုလို့ရှင်လို့ရှင်လေဟာမဖဲရီတန်ရောက်လို့ရင်သေသွားမယ်မတားဒေါ်တင်လာမယူရှာဘောကားတစ်စီးပဲယူတယ်ဒေါ်တင်လာအမေရောက်တယ်ကသုံးမိကားတစ်စီးယူအဲ့တော့ဆရာတော်ဥက္ကောသံလာကမှတ်တမ်းလေးဓမေစီရီနဲ့မှတ်တမ်းလေးရေးခဲ့တယ်ဓမေစီရီနဲ့ဆုံဘူးကြုံဘူးခဲ့တော့တခိုးเนาะဓမေစီနဲ့ကြုံဘူးဆုံဘူးခဲ့တော့တခိုးပြိမ့်များလို့ဆရာတော်ရေးခဲ့တယ်ဆောင်းတယ်အဲ့ဒါကတော့ဟိုဓမြကတော့မမိလိုက်ဘူးအဖေဒီအေရတန်ကနေပြန်လာဥသမ်းမြတ်ဥသမ်းအေရက်ပြန်လာဓမြဓမေစီဆရာတော်နဲ့ကြားဘူးခဲ့တော့ကြုံဘူးဆုံဘူးခဲ့တော့ဓမြတခိုးပြိမ့်များလို့အဲ့ဒီဓမြကအဖေဦးသမ်းမြတ်နဲ့တော်တယ်လားအဖေက2000လောက်ပါတယ်ပတ်စံအိုက်ခက်က1952နဲ့54လောက်ကိုမမွေးသေးပါဘူးအဲ့သူတို့ရှိကားကိုဓမြတိုက်လိုက်ဦးသမ်းမြတ်နဲ့တော်တယ်လားစီးတဲ့ကားကိုတိုက်တယ်ကားနောက်ကထုတ်ရလိုက်ဓမြရှေ့တုန်းကနော်ရှေ့တုန်းကဓမြကမလုံးနိုင်လေသွားတာမဟုတ်ဘူးတစည်းပဲတိုက်တယ်အဲ့ကားကိုလွတ်လိုက်တယ်တစည်းပဲတိုက်တယ်ဓမြဒုတိယသခိုးအဲ့ဒါကတော့အဲ9နှစ်6နှစ်တော့နားလေပဲမွင်း90မွင်း90ရဲ့တကမနဲ့အဲမွင်း90ရဲ့တကမနဲ့တမီးနဲ့ငါနဲ့အသက်တူသူမီးထွေးနဲ့အိပ်ပျော်နေတယ်မှာတကားရဲ့တကူကဝန်ခိုးတာတကူကသူ့လိုချင်တာလေးတွေကိုခိုးသွားတယ်ကြည့်ရတော့မွင်းကဟင်းကိုရပွက်နေတာလေအဲအဲ့မှာပြောတာနင်းနဲ့ငါတို့ကချက်ခံလို့ခေါ်တာသူ့နာမည်ဓာတ်တိုင်လို့ခေါ်တယ်ဆရာတော်အရေးကြီးရှိမင်းနင်းမွင်း90အစောဆုံးရောက်တာနင်းမွင်းကဘယ်လောက်ရဆိုစေဆုံးပဲနင်းစွားစားရကံကောင်းတယ်ငငယ်နဲ့မွင်းကချိန်တော့ညောင်လုံးတတိယအဲ့ဒါနော်ဆရာတော်ကြီးများမရှိတော့တဲ့နောက်ဘုရင်သိတို့မပြင်တော့ဘူးငွေကစားပါဘူးလားစဉ်းစားခုနကတော့ဆရာကြီးကိုရှောက်တယ်ဓမ္မပူဇာတပြားမှမယူဘူးလို့ငွေကလေးထည့်ပေးလိုက်ပါအဲ့ဒါငွေကဆိုင်သွားတော့နင်းနင်းစားတာကံကောင်းတယ်အဲ့အမဘာလို့လဲတခုခုကတော့တော်တယ်တခုကသူတော်ကောင်းတော်တယ်ဟင်အဲ့ဒီမှာလေအဲ့ဒေါ်ထွေးတယ်မရှိတော့ဘူးတခိုးကြီးချမ်းပါပါစေချမ်းသာပါစေဘေးအန္တရာယ်ကင်းပါစေသွားလျက်ခလုံးမရီဆူးရင်တခိုးဘွားကလွတ်ပါသူမြေတားပို့နေတာတခိုးကမြေတားပို့နေတာဒုငယ်ငယ်ကတခွဘာဖြစ်လို့လဲဒေါ်လေးဘာဖြစ်တာလဲဆိုတော့ငွင်းငါအိုးရဟိုကောင်မအိပ်ပျော်နေတာဆိုတော့ငွင်းငါအိုးမီးလေးလျှော့ပြီးတော့တေချာလုပ်ပြီးပစ္စည်းတော်ခိုးသွားတကားလေးလုံးလုံးချုံပိတ်ထားတယ်နောက်ကောင်ခိုးလို့မရအောင်တခွက
စီရှိကလေတို့တော့မိလိုက်တာအမေတော်တင်လာနဲ့အမေကြောက်ဒီအမေရခုနေပိုကလေးတို့ခုနကကြုံတက်တို့ဒေးရတို့ကလည်းအဲ့ဒါကျူလာတယ်တခုကရဲရောက်လာမောင်လေးရဲ့ဆိုအမေပတ်စံထုတ်ပေးတယ်ရဲရဲကိုနှစ်ချက်ကျွန်တော်ဒီနေ့30ရပြီပြီတဲ့မယူတော့ဘူးတဲ့ရဲရဲမောင်မင်းကြီးသားတို့ရဲ့နားထောင်သမားကိုရွေ့ပါနှစ်ချက်ထုတ်ပေးတယ်မယူတော့ဘူးအဲ့ဒါနဲ့ကားဆံပေါ်လာမူကုန်းတွေရောက်တော့အဲ့လိုပဲရဲတို့အမေရမောင်လေးရဲ့ကျွန်တော်ဒီနေ့အဲ့အာနေစမောအဲ့တော့နေစမောအာအဲ့ဆယ်အဲ့ဝေါ်လာရောမေ့သွားတတိယပြီးတော့မှဘလို့ဒီနေ့ဟိုဘိုက်ပြည့်နေတဲ့ဥစ္စာကိုပြောတယ်အဲ့ခက်ကစကားပါဒီနေ့ तू အာဒီနေ့ outside ပြည့်ပြီဆိုတော့ तू ရဲ့ तू လိုရတဲ့ဥစ္စာ तू 30ယူခြင်းနဲ့ကွာဒီ30ရပြီဆိုတော့ तू ဒီနေ့ RK ပြည့်သွားပြီတဲ့မယူကောက်ထွက်လိုက်တခိုးဓမြရဲ့ဒုက္ခနဲ့ဒုက္ခတော့မှန်ပါတယ်ဗျာမှန်ပါတယ်ဗျာကျွန်တော်တို့ခင်မာတော့ဗျာဒါတော့ကိုယ်ဆက်ဖတ်ပေါ့ကြာဟုတ်ပြီအဲ့ဒီလိုအဲ့လိုတကယ်ကြုံခဲ့တောင်းကလာတောင်းကလာတခိုးရန်ကုန်နဲ့မူဝင်ချာဓမြတယောက်ပဲတိုက်တယ်ဘာလောက်နေလဲဘာလို့ရနေသွားလေဆိုမတိုက်ဘူးဗျာဥသမ်းမြတ်တော်တင်လောက်အဲ့ဒါအဖေတို့ပြောပြလို့သိတာအဲ့လူတွေခက်ဆက်ဆက်တွေပေါ့ကြုံခဲ့တာတွေပြောတာကျွန်တော်ညောင်လုံးဆွေတော်ဘုရားကြီးကအဲ့လို62တော်လိုင်းကောင်စီတက်လာပုံစမ်းယူတော်လိုင်းကောင်စီအတွင်းရေးမှုမှတ်မရမှတ်မိဟာအမေသားကြီးအမေနဲ့66အမေနဲ့လိုက်တာဘာရလိုက်လဲလို့တခုပြောလိုက်ဒီညောင်တော့ကနေမရောက်နိုင်အဲ့ဒီမှာတဲ့ခေါင်းလေးကိုအခုလဲဆိုခဲ့ပါမိုင်မလင်းနိုင်ဖို့မခင်တော့မိုင်မလင်းနိုင်ဖို့မြိုက်ခင်းညာဆိုကြီးမြိုက်ခင်းညာစီမခါတော်မီဒီမဝေးနိုင်ဖို့ဒီကွေရင်နေကုန်မျောပါရတော့ဘယ်မတန်နိုင်တဲ့ရဲဘွေပိုတိတဲ့ဥရောမြေဥရောသိတရားမရှိခင်ကဘလို့နေလဲနေကုန်လားနေကုန်လားညောင်တော့ယူပတ်တာလေတင်မောတင်မောရန်ကုန်ဝင်ဖို့လေနေကုန်လားကုန်နေဗျာရန်ကုန်လဲကောမိတွေလင်းနေမိုက်မလင်းနိုင်ဖို့အမိုက်တွေမလင်းလို့လေတရားတွေဟောဖို့တော့အမြိုက်နိုင်မှလေးစီထားတယ်တဲ့မြိုက်ခင်းညာစီမခါတော်မီသီမဝေးနိုင်ဘူးဝေးပြီးရှောင်နေရတာဒီကွေတွင်နေကုန်မျောပါရအတော်ပဲမတတ်နိုင်တဲ့ရက်ပွေအတော်မတတ်တော့မဆရာတော်ကြီးကညောင်လုံးဆရာတော်ကြီးရှေ့ကျောင်းနိုင်ငံရေးကျောင်းနဲ့သွားပြောအတော်မတတ်တော့ဆက်ပြောအတော်မတတ်ဘူးတော်တယ်ဆိုတာတချင်းဆိုရမဆိုတတူနဲ့တဲနဲ့တဲနဲ့တဲနဲ့တူနဲ့ရှင်းနေတော်ရတယ်အဲ့ဒီတော်ကမရသွားတချင်းကဝင်လို့မရဘူးစိန်ချူရဲ့တဲ့ကြာညောင်းကြာညောင်းလာရောက်တွေ့မလင်းမအားလို့မန်းရွှေကိုကရင်ရဲကမေခုမျောသူကအသံတက်ကွာတော်နေတာတူဆိုရှင်းတချင်းကမှဝင်လို့မရတော့မင်းကလည်းကွာစကားပြောရင်အတော်ကိုမတတ်ဘူးအဲ့ဒါကွာအတော်မတတ်ဘူးဆိုတာအဲ့ဒီညီးတို့ညောင်းတုံးသူညောင်းတုံးသားတွေတခါတည်းမှတ်လိုက်မိုင်မလင်းနိုင်ဖို့မြက်ခင်းညာစီမခါရောမီတိမဝေးနိုင်ဘူးအဝိဇ္ဇာတွေရှိနေတာအမြိုက်နိဗ္ဗာန်ကိုပေးတာမဝေးဘူးရှောင်းနေတယ်ဆရာတော်ကြောင့်သိပါတယ်ပြင့်သမ ्या ဟောမယ်သေတပံတတဆုံးပရိယတ်တိစာမူဝဲအတွက်တပြားမအသက်ခန္ဓာရှိနေသမ ्या ကာလပတ်လုံးဆရာတော်ဘုရားကြီးရှိသည်ဖြစ်စေမရှိသည်ဖြစ်စေမင်းတို့ပြင့်ရင်လူသည်ဖြစ်စေမလူသည်ဖြစ်စေယသပံဟောပါမယ်လို့သစ္စာပြုပါတယ်မိုက်မလင်းနိုင်ဘူးဒါပဲသိမိုက်မလင်းဘူးမနေ့ကလာလိုက်လေတရားဝရဒီလူပဲဒီမျက်နာတွေပဲနောက်တနေ့လာတဲ့ဒါပဲပြောင်းတယ်မရှိပါတိုးတယ်မရှိမဆိုးဘူးတိုးလည်းမတိုးဘူးညော်လည်းမညော်ဘူးဆိုးဗျဘာလဲတိုးလည်းမတိုးဘူးဆရာတော်ညော်လည်းမညော်ဘူးငါတော့ပြောရတယ်ငါပဲနာလည်းမနာတော့နာလည်းမနာအသေးဒီမှလို့နာလည်းမနာတော့အသေးမှညောင်းလုံးသားတွေသဘောပေါက်သွားပြီနော်ခုထုံးသိခင်ဗျားတို့ခင်ဗျားညောင်းလုံးညောင်းသားတော့အသေးမှငါလောက်ပြောတာငါ10နှစ်10မိုး15နှစ်ပြောခဲ့တာမမတော့ပြောဆရာတော်ကြီးຢာပြည့်မယ်အဲပရိယတ်စာပြန်ကြီးຢာပြည့်မယ်ပြည့်ຢာပြည့်ပါပြည့်ဟာပြည့်ຢာပြည့်မင်းတို့ຢာတယ်ဒီခွေတွင်နေကုန်မျောပါရတော့ဘယ်မတန်နိုင်တဲ့ရဲပွေအဲ့တော့55ဝါပဲရှိလိုက်တယ်အဲ့ဒီတိုင်းပဲဆရာတော်ဘုရားကြီးဘုရားကိုခေါ်ကြည့်ပါတော့မယ်သောတာဂရေဥဇလာတိကံရူတိရံအကအတာတိတော်တော်များရှင်လောင်းလျာဂေါရမလောင်းလျာအလောင်းတော်လျာသည်သာဂရေမာသမုဒ္ဒယံ40အတွင်းနှင့်ဇလာတိကံရေမုံရေပေါက်ရေမုံရေပေါက်တို့နှင့်မြားမြောက်လွန်ကဲစွာရသောရူရီရန်ဗရမယရောင်ဆွေဤတွေးထိန်လျက်အသွေးတော်မြတ်လူဒါနာကိုအရာသည်သဗ္ဗညုညံရဖို့ယံဟုစိတ်သင်ဖြူဖွေးတရာရှိ၍လူပေးတော်မူခဲ့သည်သာလင်ဒီလက်ချိုးရစက္ကန့်20ပဲရှိသေးတယ်လက်ချိုးတာနော်စက္ကန့်20ပဲရှိသေးတယ်။သောထုဘုရားလောင်းတော်သူမြတ်သည်ပထဝီယူဇနာတကွင်း3,400
Do want to share my baby music of Parasia? Since no, the shumba the yui. Tamanda ranam Nagupiagri at the lapian. Timuinian toa, Guromia, Adaro danago. Adadi, the Venunian, Yahoo Yang would say them, Pupui, the Rashi, Lubido, Mugadi, and the Sangasaka machine. Makeno, Lugare Pisidia, Palaudele, Palaumia, Kokuna Pabi. Mother Modi and Lizan and Machida, Yiri, Aduido, they got me out there. How we know? Ma, but we nothing, they don't do she them, ma, but we meet it. Lure, Adaro, they got me out there. Meru Pamana Dickens at that, Molly, they them. Meru Pamana Dickens at me moved down the side of Gatchon, pull on the left at all. Tamoli, they then, never a young pupil beyond thee. Ocean, the mind, Yerana Magan and Aguado, did that to in young Uonomia Yeranago. Adadi, the Vinunia Yabo Yang, who said them, pupui, Tarashi, Lubido, Muga, did that in the Sangasaka. The Minibashi, you are a Yuara. K. Sajawala, the Queen Mugong and night. Taraga diga, taranaga daya, jiraga rute, dincha came up. Dincha nine dog came up, bull on the left your door, nayanam. Mawia yon baron down the new mount, cheap young Amazon, the Mialono, Luranago. Adadi, the Venunia, Yabuyan, who say them, you wait that I see you, Lubido, Mugadi, and the Ericari Lijongo. Sina, Lengara, diga, jilet, Saki Lijong. Kara Lijang would be a eulogium. Thought Dagger is a laddie and Rudy Radati. But I win Parasia. Tamanda Madati Danam. Meru Pamana Diggins at Tamoli, they them. K. Daragan Tiga Tadam Nayana Daddy. Minute listen and ask Sakamashi. Davidi, Eri Karali Yupu. Eri Hari Polabo. To me, they know Yupu. Minu not on Woodway. So do then chit the thing about Jare Dula Pisara Make Purabadaru Make. So I was say I'm Yumania. Yumania de Mire Quara Suroli Quel the Jamuri Malubane. Say I'm Yumania Paramiro Sevama the Kuroshi. Points or take your macaw to any paramiro seva the chain asani sulama. Pia solution kimu and muya so chile Davidi the Bolu Solu Ponya a Suro Pietuale. Sani Twama. Shine Pedo Dalu Magruna Tia Tage Shari Tem. Sera Duria Bagani Piasuma. Parola Ubaga Sasa Salida Bare Atuidoria, Tamoye, Tamodia Lizin, Ataroria, nothing lay down. Mialonoria, Chietayari. Oh, yeah, Uvonia. Ha, Arario, Sam Yumania. Tratandi. Unan Bayman O in Sizi Maya, Jim Wedale Makimbi, Mahapatoe, nothing lay down Dulu. Nothing, no, no. Ataro, Suzu, Pedro, Pubu, Lumi, Yellow Mayaro. To Sadwara, Yellow Kia Piankawai. Rathan the Unan Bayman O in Sizi Maya, Jim Wedale Makimbi, Mahapatoe, nothing lay down Dulu. Ataro, su, pedu, piu, piu, midi. That domino. A tweet toe, I don't know, Ataro, kimun, whatever. A tweet toe, the mummy, a tweet toe, I am, the mummy, a man, yeet, ha, be one, bro. A tweet toe, the mummy, a man, yeet, the way that's what we may have. One, kia, what pala, masuru, ya. Ponies or a kadari. A tweet toe, the mummy, a man, yeet. They do come, Magai County. Any Magai sound at a county, Pian Lugera. Ha, Pudurio Lugarele, Giandu di Cotinango Lurong Pima. Let's hear that Babi Visro. Any jai, Pierre, pardon me, dinner. Could not the chin divide it. Tratan di Bonan Bangma Oe, Sizi Maya, Jinwe Dale Makimi, Mahapatoe, nothing lay down Dulu, Ataro soup. Pedu, piu, piu, lumi, a tweet away, the moe, miani. Arau, jali, the minua, the chinlu, ting on, timalime, mohu. Oh, do the loo ye like that. Thought that is a landing and rudy and a daddy. Arau, ye like that.
Pathavi paraziya tamanda madadi dana. Ha, siya miyuma niye, to alayda. Pathavi yuzana dvakai nadain le daun dhubang dincha. Ma pathavi meji go paraziya. Shinze nouze shomaze yue, shomare. Tamanda dana. Nagu piyagari adali piyan taimu inyan twa. Kuro miya yi ataro miya lura nagu. Tiro, tigane. Ega videza nyonu miyo. Pounamaramazeunjonesherovyaji. Tadotteyabi, sero, ugotanaruteyaho, yon tanayi guene piwabi. Tanayi guene. Tan tuli, nitangaya dari, chintongaya dari, duichongaya dari, achongaya dari. Taikane suen, nishise shivari. Pian pioin di. Nishise shivari. Era sero ye achongaya ngarwa, sero wa, sakali tongune karolai. Tatan maha suen zido. Tenan diwa wun zido. Melan kema wun zido. Sero tong yong me yilai ba. Amiyayi suma tong lai ba. Sero ye tatan le yagi choge ba. Tenan diwa le moge nai ma bi. Melan amata le poge nai ma bi. Minu kwa guji yi wada. Sero zgari tong. Shemiya tatan maha suenge ba yipa ya. Cho suen cho dwa le. Tenan diwa wun ge ba yipa ya. Wengai bayi piya, melang, kima, wengai zido, sero, adabe piyo nai, koumi li. Iyadai shese, pavata shau loma, sero piyo yu shi, kuna de tanayi guane pili. Adai jau mu, de ching nunga, atta ngaze, lungere, senne dunga, de chinne de wune, de chon de jo digu di suane, sero, sabi hove loke gude. Erima, pavata ku, pavati su li, pavali u, de ching lung su lai me, sa lu te yaho lai me, gara po lai me, pavati su li, Kanali suje jo jo ma tu ente madi tu dole. Ada yang piwa kere. Kanali aku tu piwa orang kau naik kuasa naik tu piwa ma. Tapi siapa ibu alam piwa ma piu. Nengen orang tengah mana puna piwa kere bibi. Pang kau yang nasi ni mami. Pang kau tu nasi at wah buang jauh sahro me. Pang kau yang tu nasi shit sahau ni dah. Kebasi tapi pang tu mami jero. Ha, pang neng kau ni jarang ma. Si nengi ada bawa wala. Di lu kau ini sahau ni dah. Kau gua lihat ni dunia gua jadi apa ye? Yang deh, perumian terkira lebi ya. Tengah ni mah gua naya lah. Tapi ikhli mah sih lah. Soal nama sendiri lah. Kau mah lihat ni, bau ni jauh, bau jauh ni. Jepun ni ingli di. Di mah yang kanu bau ni jauh ni om lalu. Eri jauh ni bawa di sulle. Kanali musuh ni, jauh jauh tu mah. Tu yang lawa demi do dole. Ada apa pula? Siaru dia kau ye, tak macam jauh aku. Mana bengas kau dah siaru piari deh, na naib awak. Tapi di siaru piari ia jauh yang ada. Adi itu naib ini. Piolo, nyesua piari sih kau ni ku. Piamagari, siagari pi, siapui nongcok, cimon lodo le. Maya bu, mabi bu, ada. Jangan kau biar tercium ini. Cili, kuna piobi le. Teradang di bawah bayi mah, cili le. Tercium ni apa? Juga yujin, jenai piado dalu maguru nanti ya. ข้าเสียดีเว้ยอะไรสู้เลยจีเลยครับเอาเนี่ยเชื่อป่ะสู้เลยเลยขนาดเลี้ยงได้ดีอะไรเอาหนูก็ได้กูมีอายุจูดากันเลยพ่อเบียร์เดี๋ยวห้องนี่ละทุกอะไรจีวิธีขันเลยเดี๋ยวห้องนี่ละมีสบายเบียร์แล้วเรื่องอะไรเปลี่ยนเลยไม่รู้กว่าเดี๋ยวห้องนี่ละกว่าทุกที่ห้องนี่ละปลาบ Kodiyao dhe ne makabane, tamat na moudha lu, ashen bhaiya maro ma, akheri, atasiri, anawshari, amyayi shiri, minu tidi liye. Nyaswa yato te yako ne ya de. Ho mima yao chare, paji ne. Sinama na mima yoga duvai go bianjian pungha. Palaji, kese gala me palaji la kira de, palaji. Kese gala me baam shi unho. Palaji, sinama na mima yoga duvai go bianjian pungha. ยังก็รำมันเนี่ยก็มาทันโซจวางงูจุ้ยมันเลยเสียรถยาหัวลุจมาหรอปลีดีชอบเฉลี่ยดีจิ้มเสียรถยาหัวนี่ที่ไปยินเนี่ยเสียงปลุกมีเนี่ยกันมาปีนหัวลุยังก็รำมันเนี่ยก็มาทันโซจวางงูจุ้ยเสียก้ากูเลยเลวเสียเลยสวีลูบเอาเนี่ยตัวสวยๆพามาไม่รู้ยี่มาเลย I know about you you know about me มีเนี่ยกันเนี่ยพามาไม่ไปได้ก็สติเลยจะไม่จริงเสียรถกว่าเนี่ยไม่เลี้ยนเนี่ยทว่ากันซะก็มันเลยตัวเคลียร์งานเนี่ยเราเชื่อ Ara udah ni nyar hara, apa ya ini tu? Pasang belau lu je ni, nanti impi ya me. Ngah dijang di saudara lu, nanti thong ni mak, ngah nengenya nanti thong tung piala, nanti thong di.
Ngayang yau dama tene be shi dide. Kali ya ngane ta so ngane mu dada ti jare. Oh, na tei be shi be wa be dwa. Pasan na tei. Tu cho ye kali. Po te ame dwa. Ka ti be dada. Ta so u go dana na jara. Ne ngane shi dide. Yang yau dada tene o ne nga nya pian la wa me shi dide. Eng la pian. A tu ne nya re so a ka ngane ta so. Na tei be jina de pi dada ti. Tu a jina dwa de pi dwa. Kali zi na tei be dada pi dwa. Ho na no. တရားသွားသူဟောနေတဲ့မြတ်စွာဘုရားကိုတော့အဲ့ဒါလေမေတ္တာတဲ့နဲ့ဒါမေတ္တာတရားတွေလို့ပါမေတ္တာတွေထားကြပါမေတ္တာတွေခန်းနေတယ်မေတ္တာသူဓမေစီတို့မနဲ့တိုင်းနေတယ်ညတိုင်းဒီကျွန်တော်အချိန်ဘယ်မှလည်းမတော်ဘူးဘာမှလုပ်ရလည်းမရှိစာရေးတယ်ကြမ်းရေးတယ်မေတ္တာပို့တယ်တရားထိုင်မပိတ်အဲ့ဒါပဲဘုရားရှင်သွားသူဆုံးခံလေးကြွလာလေဟိုမှာဒေဝရကလေတမီးယောက်ပါလေဆုံးခံလေးကြွလာအခိုက်ဟာဘာမှမလုပ်
ဖျားမြတ်စွာဘုရားနဲ့ခိုင်မှုလုပ်လိုက်တာ ကွာ မင်းတို့ရတာတည်တည်လေးတွေပါ ဖျားသမ္မာသမ္ဗုဒ္ဓ၄၀ကျင်းကဘာတည်း ရှင်နဲ့နင်းခံလိုက်တက်ခိုင်းတယ် မိမနဲ့ဆွဆွဲတယ် လေးနဲ့ခွင်းတယ် အဲဒီမြတ်တရားနဲ့ပဲ တတ်တလုံးမှတ်လိုက် လက်နဲ့လက်နဲ့အချင်းချင်း ဒေါသချင်းချင်း အောင်မြင်တဲ့နိုင်တာ ကဘာမှာ ရှေ့ကလည်းမရှိဘူး ခုလည်းမရှိဘူး နောင်လည်းမရှိဘူး တတ်တလုံးမှတ်လိုက် ဓမ္မစရီပြောတယ် ဘယ်တော့မှမရှိဘူး နိုင် ဝေရဏ ဝေရဏ သမ္မန္တိတ ကုရဆနံ ရန်ကုန်ရန်ကြီးမတုံလင်းမဲ့နဲ့ပဲသီးခံခြင်းတရားကခံတော့ခံပြင်းစရာကောင်းတယ်ဒါပေသိပြီအဲ့ဒီသီးခံလိုက်တဲ့ဓက်ကလေရတဲ့အကျိုးကအလွန်ကြီးပါတယ်သီးခံတဲ့မေတ္တာဓက်လေးကိုမေတ္တာရတဲ့နဲ့ဗုဒ္ဓံမြတ်စွာဆောင်းရင်းနဲ့အောင်းရင်သူဗဒ္ဒနဲ့အောင်ခဲ့တာလေဘာမှပြန်မလုပ်ဘူးနော်ဘာမှပြန်မလုပ်ဘူးအဲ့ကောင်မှဆွတ်ထုတ်စမ်းဆွတ်ထုတ်စမ်းဓမ္မစရီတရားဟောတော့မှရဲတ
ကျေးဇူးတင်ပါတယ်ရှင်။အောင်ရင်ပင်စမသာကျေးဇူးတင်ပါတယ်။ကျေးဇူး။အောင်ရင်နဲ့ပဲတရိစ္ဆာန်ငကပြမဟာအကုန်လေငကလည်းပါတယ်ဆင်းလည်းပါတယ်ပြမလည်းပါတယ်။ဟုတ်ဗျာမိန်းမလည်းပါတယ်။ဟုတ်ဗျာအကုန်မဲ့အစုံမဲ့ပြမပြရဖို့လာတာပဲ။ဟိုငကကဟိုမြင့်မို့ဟိုတော့ငမချန်တယ်ငါဘာနဲ့တော့ပနဟန္တာလေရရပြအသက်ရကလေးခွေခွင်းဘုရားလာတာပဲမွေလည်းလာတယ်အကုန်လာတာအဲ့ဒါသမီးအားလုံးကို
โอ้ว่าอภิวรอเขมิสุราเซมิวเชนโอ้ว่าเลยอภิวรอมาโอ้ที่เราโมเอาเนี่ยสุราตุ่นยีรอเย่ก่อนตุ่นเนี่ยเชิงด้วยอะไรเชิงด้วยเราก่อนเลยเงาดงเอาเนี่ยเลยยาวนู้นน่าที่มาเดินน่ะมิวเราเวน่าตัวมิวเวนน่าตัวเชิงก็พันน่ะบ่เงาดงเย่โอ้เนี่ยเป็นยาวนู้นหัวไปหัวไปเป็นอะไรน่าตัวเชิงด้วยว่าล่ะเสียรอยเจ้าหน้าล่ะเชิงด้วยยามล่ะเงาดงเอาเนี่ยพันพันมันจะทั่วปีจ้ะทั่วปีเด็กเขาจะรอ อ่ะแม่แม่อุ้มยาสันเลวะตรงนั้นตัวจีมียาวสาโต้เลยปีนี้ตัวเด็กเป็นยังไงจีโร่ลูกคนเลยเป็นยังไงจีนโต้เลยโต้องตีนไปเลยปุ๊กอ่ะจีโร่จีโร่ชกจีโร่ตีนไปเนี่ยละเวียนยี่เลวะเนี่ยจีโร่แน่นแน่มาเวียนยี่เลวะเนี่ยจีโร่จูบไปทำยังสาวกันสิเดจันทร์สาวกันสิเดจันทร์มาสาวกันสาวไปส่วนยิ่งกงกันยีกันช่วยกันกันสาวกันยังจะเป็นสันยี่มียาอี ปีนปีนสาบีนกงสาบีนกงสาเดอปาวกุลีสิเดจูปาวโลกี้มาช่วยเอากงไล่สาเดปีนสาบีนวันนี้เลยว่าจีโร่จูซาโอ้กงข้อมามากงอีกกงช่วยกันดีเด่นอะไรไอ้กงสาเดปาวกุลีนี่ช่วยละแน่นอนตัวจีเดปักขันตัวช่วยชาเลยปีนไปตัวเลี้ยวปีนปีนงาเชียร์ลายน์ลามเอเชียร์ลายน์นั่นเดเรล่ะปีนเป็นบ่หน้ากาลายน์ปีนเด็กก้าสวยปีนกระโดดปุ๊กเตี้ยวสิเดอะไรจีโร่จูจีโร่จูยี่เนี่ยก้อนลาลู ไปยิงกระโดดเตี้ยวไปสิเดไปยิงกระโดดขันเนี่ยปุ๊กไปนั่งลงมาจากกูเลยมาเดียวจีเจเลยเดียวงั้นยังไงตุ้นตุ้นตุ้ยองไปไอ้ตาเมื่อสิริยามันน่ารู้อะไร
Eri ma piada nata lah, biar orang kembali ni, kuna awal ni tu demiza cintu lor. Biar biar ni umian sah ini jauh. Ha, lay ha, lay ha, lay ha, sura. Ha, umian tu bapir dah letup miri lor. Anak, anak umian ni Taiwan, Taiwan sura panai kong ni, ye oki bo bia, thaulan ye bo bia, alu, lay, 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 lay ha sura. Bapir dah lebi ha sura. Ha bapir ni mana? Jilat jauh, nasib bar. Tak, anak bagus tak, biar anak tiba le kong ni, mulya jilat. Tamiza cendera itu, bayang anak tiba le, anak tiba itu tu apa yang nak tuai? Sekarang orang ciri tuai, sekarang orang ciri tuai. Di zaman mungkin anak tiba orang, orang ni sura ti mau ti sah ni kau mah, oh kemei sura le, bayang jual ni, bela asih dulu, ni amya nasib bar. Ini mah tuah, tapi cara sura cendera ni, cipta apa la, pertama orang tu kawam, ni mah ni mah, sape orang sura, cipta apa la meye. Cita saya membioma, kuma minum aje dah. Tiga mama cik solo. Baru le, cita apilah meh sura. Ada, ama me umiasan lewat tu nara bioga dah. Cita apilah meh. Kemarin walau bioga, kau ni nak kau malah cintu dah. Cita apilah bioga. Cita apilah mo, banyak dia bioga yang orang banyak. Selalu ni cik walau, misal mungkin dulu ye, tiri muli, ngeong, ngeri mu, papi o, lewa malah. Kemarin walau tiri mu, cium, cium mu. Kemarin mana ni tak ni dah. Ya meh. Eri mana, umian sanga bayan wen shout, jiro jojiya wen shout. Mana bapa, biro kimi sura bayan tiba ya, senyu senyu seme, mibi apa me komali bapa, cuma bapa, oh kian awal ni sura le, siapa niro, ini ubi ya zaya, tiro mubian, cuma ya bapa ya, cuma ya kisah guli, bayan tiba ya ruwa, niro nawa lom mesuhi, sumi mesuhi, ya sum, malah awa upia, mana bo, demi diri siaro kau urele, kasala. Jizah semula mengkoordinasi ni beri dati di tahu deh. Jizah beri dati tu, abdi jizah patuh mulai lu mege deh siapa awak. Jizah semua mengkoordinasi ni sebab ini tahu deh. Jizah sebab lima yang lu demo lu tahu apa deh. Nampi lu mana deh, midi lu di tahu deh, di mijang lu di tahu deh. Baiklah deh. Jizah semula mengkoordinasi kasala. Jizah aga ada tahu bisu. Abdi jizah lu dia macam dia ulu demi dia hobi deh. Kumah hobi, kurang kurang, kumah hobi, kumah hobi. Hello, biar aku terus ada azizah lele, bayi ni biar. Aman, apa minyak ni aye le? Tapi kalau cium minyak ni, si minyak ni cium siapa le? Cium kisah, cium ada kau malah kerja, mahu suai doang lagi. Tapi ni ye mula ni biar macam kisah, lo dorai dia macam kisah, mahu buat apa lah? Dia nak orang ni jangan wamenu. Hari mana? Aman, apa minyak ni? Jadi lo jauh jigo, mahu asyik tu ada orang ni aje, kata apa cuit biar, tiu biar, tiu kan cakap biar mudi lah biar. Wah, biar, tenar aku. Mana apa ya, jiro jauh jia, kalau ini niens sama apa ya, tapi engkau tayakan awal ni gua pihok pihok mah, gulur lah cakap dasar. Eri mana, bayang sih suruh, jiro jauh jia, ni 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 mungkin dah kau tasis, mungkin pihro, meroh iya, taro, kau ya saya asli ya guno anando, pura guno anando, anando nang ngabare pare, suemen demo narang jila, elok, taye, bayang kau sih taye melayu suruh mah, payah tuh ya, ni niens sih duriya mih. Taro ye, tu mian nali, mana apa ni? Kangkang itu mayungula, dibuang mah bayi pi ni dole. Kau mian pihon kaya mesuain, taro mian nali, mana apa pi ma bo? Eri mana bayi tu rau yo, mir meror, bayi anak tuju mah, tadi ya aje amino matanero. Macam no? Eri mana, amian mami umian sanggu, kata apa kat tiga mega meza tuju pulai tadi, pulua mamu. Meza dongchi si tui tui ri Mi iwan mi mendo si ga Shui bhi gwa tu jira kabhyaari Tu jira kabhyaari jira do ma Nui jion tangwa dilo chay miu ma Nui jion tangwa kushe nga wai Jau na yami ziri dui ma Tarin lu shui bhi dhulu suyu suyu piu piu pule Oh ngat tali le shen piu yang kan Dilo mayang lu Yau nong chao yikana pa yin sha li me Tu jira hari piang jiro ma Ma do ari Mengi miya Amai mian umian sang kucha jen Meza dongchi Sini mian le tan wang mo bo mo lao bintan Yang wang ma tong chan shan long lo Ni mian ya chan lo le Ha Ni yi piang ma nui do jang Aung nui yi ke miya gwa da sa ka Aitya ju lai da Li bi la ma yi do jang Shui bi ta na wui do jang Saari pa bi lo ma piang Chu yi dwa ro Amai mian umian sang piang ko Di gong ni ma daya Piang ya shi u so ga da ya Mian ya daya du piang Adi gong ni piang si man Piang cha Aitya piang gro le Nau dang wang lo wa Jono kwanto de. Matano, pabio lele. Tijio de le, tijio de le, siomong do le. Jono kamiaru kwanto de. Honi ngoro. Ama me turo gong iba la. Me jatiru piang si man lo. Simu xin ya pide kama. Jono kamiaru kwanto de. Eri itan li. Kano kansa le.
เมษาตองชีซีด้วยๆนี่วันนี้สู้แล้วเป็นไปมาตัวดาเวดิไอ้คันซ้าไก่มาทุกข์ดิตูเมียปู่ป่มเลยไม่รู้เป็นเนี่ยด้ายวนเนี่ยอนาวนโหจนคว่นตึกเปล่ากองเปล่ากองเลยคว่นตึกฮะดีนี่เฉยนี่จริงๆเฉยนี่โหมาเมียนี่มันอุตส่าห์อภูยิบะยิงอ่ะตั้วตัวอโลไม่ได้อยู่อภูยิเมียยี้ปอกแกไอ้นาวินทุกข์ไคนาดิบะยิงนี่ถ้าเคสเสร็จไปไอ้เคสเสร็จเมียนี่บะยิงนี่ตรุอ้งน้อไม่เปียได้กองนี่บะวุ่นนี้เว้ย ตัวเราเชื่อเราได้แต่เคสเสร็จมันมองเนี่ยละบ้ามาไม่ยินเลยไม่ยินเลยแต่มันยังยอมอยู่ละตัวเราเชื่อเราได้แต่ตัวตบ่าวตัวอาณาเชื่อเราแต่เราไม่เอาดีไม่ยินตัวเต็มไม่ยินอุตส่าห์มีเวียกองเงียดทุกข์ว่าเว้ยอุตส่าห์เลยไปยิ่งพับยิ่งเปลี่ยวเลยด่าเลยไปยิ่งสุดเลยปกุเรียช่วยมันเดี๋ยวมันเปลี่ยวเลยอนาคตเนี่ยถ้าต้องได้เจียบเอาเมนูสักมือจูดว่าเราเต็มไม่ได้เลยว่าจะกล่าวว่าอนาคตเนี่ยมันมาบ้าไปยาถอดเลยต้องได้มาเจียบเอาเ
ชอบละผู่เลยก็ละพี่ก็ไม่เอาไม่เอาตีตาเว้ยผู่เลยพี่ก็ไม่เอาเมยเราเมยเราตีตาเว้ยผู่เลยพี่ก็ไม่เอาโลโลลิเว้ยเราเตะตัวเราอุ้มอุ้ซาตนาจะผู้อีหลีไอ้ที่มาเนี่ยมีเวียคงยี่อ่ะเชียวจ้าลูกเดียวปกูรอตัวที่ว่าผู้ตัวจะเป็นยังกูเสียงนี้เนี่ยเสียงเราเสียงเราขนาดมันทุ่มช้าเนาะเมียนู้เลยไอ้ที่มาเป็นยังสิบปีเราได้ใช่ไหมทุ่มช้าเนาะ มีเสน่ห์ยองโนทวีปยาอะไรมันโน่นเอาเนี่ยมาผู้มาสู้เนี่ยเนาะเอาเนี่ยเจ้าเสรีเป็นเนี่ยขันยาอะไรสู้อะไรสู้สู้รูปยอระงาสู้ยาระโมเอ็นเนี่ยจะสู้ไอ้เจ้ามามีอะไรอีกอะไรมาเรื่อยอะไรเลยบ้านเราพี่อะไรงาซ่างาซ่าจะกองเปียกมีเลยตีอะไรเนี่ยเปียโนมีดีตีอะไรเนี่ยเมื่อเช้าเมื่อเช้าไปเราไม่เล่าอะไรเนี่ยเราบอกเฮ้มีมั้ยมองซ่ากูงายมองดอกพี่ยากันนักกูอยากรู้มั้ยเนี่ยเชื่อตัวเองเลยสุดมามองซ่ายาวเฮ้งาซ
มาบ่ยาจนมอยู่ยิงหยองดงมอยู่เอ่อโหเอกาปริศาปุญณมารามสีจองเนี่ยเสียรอบ่ยี่อะคันนามาส่องเมียเนี่ยตั้วผ่อพี่นี่บ่ดิเนี่ยเว้ยตั้วเนี่ยแหละดิตะเนี่ยตี้ยะตาเนี่ยมาบ่ยางาบ่รู้อเสร็จไม่ท้วนน่ะเลยมาบ่ยากูก็ฉิจินท้วนมาเป็นซ้องเนี่ยกောက်ไปแล้วทูไม่เชียนี่เมียถองไหนยาเว้ยไอ้จ๋ามาไอ้ทะชินเนี่ยบ่อยเปี่ยวเลยบ่ยาคว่นลุไล่เด้ ขมิ้นอ่ะเว้ยท่องชะลงอ่ะฉะขมิ้นอ่ะเว้ยตีกันเนี่ยหลุดลงตีวะมาวะตีวะมั้ยตีวะมั้ยตีวะมั้ยไม่รู้อ่ะเออชิมินีกูนึกแต่ฉินเนี่ยกูเว้ยจนมอยู่อีเอ่ออัศทวนมาเมเปียจ้อซุมีเปียเนี่ยส่องนี่ไปแล้วมาทุ่มชะนาปัดปิ้วตอดีดาวะกูอ่ะกูมาซุอ่าจิซันเคเสร็จเสร็จชื่อแกเด้อะตรุบาดิเนี่ยหลุดเลยมิตรตะยาดิเนี่ยเว้ยตั้วเด้อ่ามาบะคุณน่ะมันลิกาเทวีอ่ะยောက်จ้าเฮ้ งามามะขินยีดีมาရှိတယ်ตา32ယောက်ตะมี32ယောက်24ယောက်มวยดาเลยตั๊วกูมวยหน่อยลุมวยดาเลยมันลิกาตาตะมีตายောက်จ้าอยู่30เนี่ยมวยดาเลย30เนี่ยมวยดาโดยไม่ทวยมา30เนี่ยเอา60เนี่ยมวยดาคลีเนี่ยอะมายี้ผิดไปบ่ตูมวยหน่อยลุมวยดาเลยอะเป็ดล่ะมวยดาอะเป็ดล่ะเมยมวยดาเลยเอ้อดีกองเนี่ยเอ้อคุณน่ะกูท้วงทิ้งอ่ะตาอจีตูน่อมาสิตาเตย่า 30ယောက်ဆိုတော့300ယောက်ဖြစ်သွားပြီလေ300ယောက်ဆိုရင်ဖြူဟာကြီးဟာစစ်သား1000ဆိုရင်တပြူဟာလောက်ပဲခင်းတယ်10ဖြူဟာလောက်ဖြစ်နေပြီလေစစ်သား3000တောင်ပေါ့ဟာတရင်တရင်မှာစစ်သား400လောက်ရှိတာတရင် 1000 ခေဆဆဲခုမမဟုတ်ခုမမဟုတ်ခေဆဆဲနော်နော်နော်ဘသူမှဘသူအကြောင်းအကြောင်းတရားတွေပဲအဲကြတော့မန္တိလမန္တိကတေဝီတခါတော့ဝင်ပြဆုံးကန်နေတဲ့ချက်သားလေးပို့တရာဘောဘာအူကြီးကြွယ်သွားထောပတ်အူကြီးကြွယ်သွားတဲ့ခါလဲကျတော့ဟာဘေးစနာဓမ္မဘေးစရီနတ်တနာဓမ္မနတ်တိနမယေပြက်တဲ့သဘောကွဲတဲ့သဘောရှိပါတယ်ကွယ်မစိုးရိမ်မနဲ့ဆိုတော့ရင်မတဲ့ရစာလေးထုတ်ပြတယ်ရှင်ဘုရားရေရောဖတ်ကြည့်ပါအခုလေ
ပြီးလိုက်တာတဲ့အဲ့ဒါတော့မတုံမလုံဖဲနဲ့တပည့်တော်ဆုံးကတ်နိုင်ပါတယ်ဟာအဟောင်းစရာကောင်းအဲ့တော့ဘေးနားမှာထောက်လိုင်းရရှိနေချက်ချင်းပြန်ဘုံမူကပြန်သွားတယ်ရှင်မင်းကြီးတဲ့မှားသွားပြီသူတော်ကောင်းလင်မယားတွေကိုတတ်မိလိုက်ပြီတိရောတကယ်တကယ်တလဲရှောင်းကုန်းတော်လေအဲ့တော့မပင်ကြီးကမှားသွားပြီ sorry it's too late ဒါမျိုးတွေအသင်အများကြီးအသင်ချေအနန္တအဲ့တော့မှအဲ့တော့မှဆုံးကတ်လဲပြီးလဲပြီးတော့မန္တိ
ตรงนั้นเนี่ยกูขอยกอดละไม่เนี่ยนะมาง่ายอัตเนี่ยนั้นดอกอะไรต้องน่ะต้องนั้นกว่าโดยเฉพาะต้องนั้นกว่ามีกว่าเปล่าโดยเฉพาะชิวาหูเปลี่ยนไหมเปล่าก็เอ้าเราจีบอ่ะกูเนี่ยทำไมจะได้เสียเราสู้เลยทุกคนเปลี่ยนเลยลงอะไรนั่นเสียหูเปลี่ยนไปแล้วไอ้ที่บาดเจ็บมันไม่ใช่แบบเนี่ยตอนนี้เจ้าเนี่ยว่ากูไปเลี้ยวเปลี่ยนโดยเฉพาะเลยไม่รู้หรอกกูมีมาแล้ว ไอ้อากงเลยไม่ใช่หูยี่แกจะได้เลยไม่ใช่หูอากงนั่นเสียจอดว่ะพี่กูรีจ้องพี่นุ่มพี่ดูสีเดียวดีเปลี่ยนรูปเปลี่ยนฮะมาเลยดอกอากงนี่สุดกูยูสุ่ยไอ้ที่งมวยช่องปีนั่งอะงมวยเลยไม่ใช่เดียววาร์เรลิวจูเมไอ้ที่เนี่ยมาชนะองค์นี้ตลอดเลยพี่อาร์ดีจะเก็บกองตลอดเลยไอ้อะไรไปรู้จักอากงสุดกูเปลี่ยนอะไรไปรู้บ้าไปรู้ไอ้ที่สุ่ยเนี่ยตั้มอะไรอยากรู้ไปเล่มนะสุ่ยไอ้ที่สุ่ยเลี้ยวจูเจนนั่นนี่แกเดี
biar me, utuan day, mari kita buat apa dah le, doi doi, apa lulusan aku, macam no, terus soye, ku temui diri saya aku pujo naga, tanah itu lah, kuno cini, mita dia ada tel, eri kuno lagi, kuno tikan lagi, tadi, loga yo nyeri, nyeri, tetapi lom mata, a change change pujo ni barang, minu jene masih dia moni, showa. Ari among ni show lagi dana, ari among ah dah lekai nene, tanah lekai nene, amiau lekai nene, bau lekai nene. Takkan le, doji jiti ada kalau nenun ne piu wun, thau ne piu wun la lagi, ngapai otamai le ne, demi jadi ugal dana, tahong laga berita yosih wun otamai, otamai ne cikir, sini, ari dia yagir, kali pasan otamai, yosih doji, payah dara, nenun ne wun la do, tak kemai bi ari bau emane, ngapai tu taie le, cikir ya. Wiriya, mana betul leh tiada, tiada apa ya, tanggalon kau jadi biasa, bayi, bayi mata raya, mi bayi kau ini yaku bayi, zara tak ke meroyi bah, ngah taya lah, si maya, si maya taka tara, berua tara le, bayi le, si maya ta tara, wemer le, wenta balik le, lolo le, wemer le, wenta le, lecu ini lepia, ngah mewi pisega, mu lecu lepia, ceju cebia kuar. ตัวนั้นเสียท่าตาสัตว์ดับปีมวยรีอันนั้นละก็เดือดวิรีสการองลามาสั่นเนตเตวซีลามาพิโอนเนตเตยร้อนมาละสัตว์ละกันเอร่าขมยาวเจ้าจันโอตั้มานอลามาพิโอนลามาพิโอนเอริมามีเบี้ยคงยี่อ่ะเต็มหัวมาโดดโดโอเนตตั้มมาเจสุกันเนตกองนี้งายาวจ้าปีเดียรุเนตท้ามูพี ง่ายเอาจะไปเรื่องล่าซาซาบีรู้มั้งง่ายอุตส่าห์ไม่สวยนี่นู่นี่ไม่ยังเนี่ยกองนี้สกาลิตคอนเสิร์ตเอริสกาวที่ฉันน่าท้อตะเข้มมาอีพีอาร์เจนโอรุจูนิสูระตะเข้มเนี่ยไม่ใช่บ้าวน่าเล่าละน่าเล่าละเอร่าจะมาเมนูอะไรเอ้ากูบ้าบ้ากูกูกูบ้าบ้าที่เอาไปที่เอาไปเมนูยาวนู้นดูตะเข้มมาอีอ่ะง่ายจ้าวมีรูปอะไรส่วนยังวุ่นยิ่งกันหรอ ดอกเข็มอะไรไม่ใช่ลูกน้าวันนี้สวยน้าวันนี้ก็รอตัวเลยจ้องตัวรู้ตัวเลยมันง่ายสุดรู้มาแล้วสวยเลยอะซาดาวน์จ้องมีเลยอะง่ายไปเลยเด็กมินุง่ายดอกเข็มอะไรเอ๊ะตาเป็นสูบีไม่จีนอยู่เนี่ยง่ายปริยัติเลวละปริบัติเลวละง่ายเลวง่ายอุจิบิโอจีนอยู่วันนี้วันนี้นี้วันนี้ก็รอยพงยิ่งลูกสวยเนี่ยลงดินเนี่ยงานเนี่ยนี่กูโตเลยแล้วเอริลูกสวยเนี่ยสวยเอริยารูปีด้วยมินุง่ายจ้องมินุง่ายลามาโมโตอู้ลู กูเที่ยวมาลาบ้าบ้ามันพี่บุนกูรู้เนี่ยบ้ามันพี่บุลีนกูรู้เนี่ยตัวเราไม่มีอะไรพี่จริงๆเนาะดอกเข็มอะไรไม่ใช่เด็กมาดอกเข็มอะไรเด็กบีรีบดูมาไม่ละเลยบ้ามันพี่บุมันมีอะไรอันนี้ตีเนี่ยอาศัยเด็กมันมีเท้ามันมีเท้าเราไม่รู้ไม่รู้ดอกยิงยันเนี่ยฉะนั้นตะเข็นเดียวไปสิเด็กเสียเราจริงๆของจริงๆเลยไหมอุทธรณ์ตัวเนี่ยจริงๆเลยอุทธรณ์นี้สิเนี่ยเอาไม่จริงๆตู้จริงๆเลยสิวตัวเลยไหมอันนี้ด้วยบ้ามันมาขันซาวต
Ya, na thong lai ba. Eri ma chiji thia zou wen. Wen na guna thau mui ya. Hei ari thai na. Du rao san. Da li sa lai. Ma la ba takhe ma yi phe ya. Takhe ma yi zou wen lo shen ne. Bhyen za da da ka ta lu te ya ba lai me re. Aku cina om yuruh, atau kita bi Yesus ada wenamu bar, kau yau jasi usur macam ciri dia dah kai mulu, sekpai mulu cengai dah. Ini mah, ini mah udah mau, bima darah iya, apa uli dia, cewa. Nai wirina wirani saman saman di dah kurasana, mibe kau ni, yanggo yanggo yanyen tau nello,
nyinyin de lu beru ngama phaya ga ma ho aku me ya mi be kaung yin ma ho daw bu tapi yo chano myo ma di kaung ni o le tat me asara tat ko ko rain tat pi lo nan ya pyan tin me no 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 ma ni de me ya mi be kaung yin ma ho daw chao ma we de me ya chao da ga ma yi le dami siri ya taya ho de lu le da kai lu ma ya bu le taya ne be min lo u kho tan la min lo nyinyin mo ti khan mo ခွလို့ဘုပဲငါဟောရမှာငါအမ်းဓမ္မဂရိကငါဓမ္မလေငါတရားဓမ္မလေမင်းတို့ငါကောင်းဖုန်ကြီးကအရှင်မင်းအရပြောနေငါပြောရမှာနောင်လဲပြောမယ်ရှေ့လဲပြောမင်းတို့ငါခွလို့ဖို့သီးခံဖို့အနစ်နာခံဖို့မေတ္တာတရားရှေ့ဘုပဲငါဟောရပါလိမ့်မယ်ငါမင်းတို့အမုန်းတရားတက်ဆင်ပေးလို့မရအောင်အဲ့ကြမှာကြည်ထည့်ကဓာယိကတောက်ဆိုပြုတ်ကြတော့ပြီးသွားပြီပြီးသွားပြီလေပြီးသွားပြီသူ့ကောင်ကြဘာပြောလဲလဲမိဖုရဲ့ကောင်ကြီးရန်ကိုရန်ကိုရန်ချင်းတုံနှင်းလို့ဘယ်တော့မှမငြိမ်းချမ်းဒီတော့အဲ့တော့မေတ္တာတရားလေးတွေနဲ့ဒီနေ့အခမ်းအနားကိုပြောလိုက်ပါတယ်။ဥပမာကြည့်လိုက်လေ။မြတ်စွာဘုရားရှင်ကိုရောမြတ်ဒီအသွေးထုတ်ဝေသမုတ်မီသမုတ်ကြီးအမြကြီးပြီးသွားပြီ။မဟာပထဝီနှသိန်းလေးတောင်တို့လို့အသာတော်စုဘေသူပြုတ်ပြုတ်လူမီ။ယံသူသည်ကိုထီနှံကိုလူတော်သူထီနှံကိုလူတော်သူ့လိုသီးခံခဲ့တာ။အဲ့ဒီဘုရားရှင်ရဲ့သားတွေဖြစ်ခြင်းကြောင့်အဲ့လောက်သီးမခံခိုင်းဘူး။ဒါပေသည်အမုန်းကြီးဒေါသတွေကိုဝစီကံဒေါသတွေမနောကံဒေါသတွေကာယကံဤမရောက်တော့မှဝစီကံဒေါသတွေမနောကံဒေါသတွေအဲထိမ့်သိမ့်နိုင်ကြပါလို့ပြောပါတယ်ဆရာတော်ဒီနေ့ခေါ်မဲ့တရားခေါင်းစဉ်က90ဇာတာလို့ချစ်ပါတယ်ဆယ်ကာရာရှိပါတယ်3မိနစ်လောက်ပဲကြာတဲ့ကာရာအရှင်ဆုလပန်ကိုယ်တိုင်ရွတ်တာအဲ့ဒီကာရာလေးကဆယ်ကာရာလောက်ပဲကြာ10မိနစ်လောက်တော့မကြာ10မိနစ်လောက်ပဲကြာတယ်ဒါန်သူကဘာတသိန်းပါရမီဖြည့်ခဲ့ရတယ်အဲ့ဒီကဘာတသိန်းပါရမီမှာစကားလေးတခွန်းလောက်သူများကိုထိလိုက်တယ်ဆိုရင်အကြာကြီးထိသွားတယ်ကဲ့ရလိုက်တယ်ရှုပ်ချက်မဲ့လိုက်တယ်အများကြီးထိသွားတယ်ဒါဆိုရင်ဒါဖြင့်ယင်ခုနကတုန်းကဆရာတော်ကဇိန်သမာနနာလာဂီရီဒါတွေဆရာတော်ကြိုတင်ပြီးပြောခဲ့တယ်ခရီးရှင်ကမိမနဲ့ဆွဆွဲခဲ့တယ်ခဲနဲ့ပေါက်ခဲ့တယ်ရှင်နဲ့တိုက်ခဲ့တယ်ဩပြန်ခံရတယ်တမန်သမုဒ္ဒရာလို့၄၀ကြီးကဘာရသိပါရမီဖြည့်တယ်အလုံးတော်ကြီးတော်မှာဝိပါကဝတ္တရာကတားမရလေသည်အဲ့ဒီဝိပါကဝကတားမရဘူးအဲ့တော့ဝိပါကဝကတားမရတာဆိုရင်တမ္မာသံဗုဒ္ဓတော်မှမရဘူးမင်းတို့ဖျား6ရက်ကျင်ငါ6နှစ်ကျင်မယ်ကွာလို့ပြောရတာဥရဝေလတော်ရဲ့မြိုင်းပေါ်6နှစ်ပလုံးကျင်သုံးပြောပြောအာရောကုန်ကန်းပင်မန်သနောဣစာယေဝွကြွေးပေကြောင့်တော့ဇောတိပါလနာဟာဇောတိပါလလေမင်းတို့ဖျား6ရက်ကျင်ငါ6နှစ်ကျင်မယ်ပြောရတာပတ်ဆို6နှစ်ကျင်တယ်ပြီးသွားတယ်ဖျားဖြစ်တာက35နေရတာကအသက်80 45လေးကိုမနေအပြေးလောခေါ်ခဲ့ရတယ်ဝစီကံကြောင့်6နှစ်တော့ဆုတ်သွားတယ်တွေ့လားတမ္မာတံဗုဒ္ဓရင်းတော်မူနေတဲ့နေပြင်တပည့်ပွင့်မဲ့ဖျားတော့မရရင်မင်းတို့တမ္မန်ပုရုရှင်တွေတမ္မန်လူသားတွေဝစီကံတွေထိမ့်ပါထိမ့်ပါထိမ့်ပါဟုတ်ပြီနော်အဲ့တော့ဒါနမယံဒါနမယံဂတိအာသိပရိဘုဒ္ဓပုရိအာသိဘာတာဇမံပဏာမိသိကိစ္စတန်နိတွန်ကရံပုရိရှိကနဲ့အဟံသည်ပရိဘုရောရှုံချက်ကဲ့ရခြင်းကိုခံရပါ၏မရှံငါဤဒံဂတိအသိဉာဏ်သည်ဒံတနှေးကွေလွန်အာသည်အာကြည့်ပါရက်နှေးကွေသည်အာသည်ဖြစ်ခဲ့ပါ၏ဘာဒါစငါအကူယန္တာကလည်းမငါကိုပဏာမေးသည်နှင်တို့ခဲ့တဲ့ကိစ္စတန်နိကရံတွန်ဒီနေ့မင်းအိမ်ပြန်တော့ဘာလို့အိမ်ပြန်ခိုင်းတာညံလေးလို့ဗရမံယထာကောကနရံပါတော်သိရဖုံလာမဝိဒကဏံအဲ့ဒီကတော့ချက်ခိုက်တယ်အလုံးဂါရမတဂါရတဂါရကို12လုံးရှိတယ်အဲ့ဒီဂါရမ12လုံးရှိတယ်ပတ္တဝိရောဇာမန္တံတပ္ပဏမာရိစမိဝန္ဒလက်ခေလို့နည်းနည်းစောစောနေထွက်မှာထွက်လာတဲ့ကောကဏကအမိရတဲ့ကြာပန်းကအနဲ့မပြည့်သေးပြီးတော့အမွှေးနဲ့နေရှိတဲ့အချိန်ကမှတင့်တယ်တယ်လို့ပဲနေမင်းရထွက်လာရင်တင့်တယ်တယ်လို့မြတ်စွာဘုရားကိုရှက်ခိုးပါလို့ဒီလိုအိဗယ်ရတယ်အဲ့ဒါလေးဗရမန်ယရကောကနရံဗရမန်ယရကောကနရံအဲ့ဒီခါလေးသူ12လုံးရှိတယ်12လုံးဆိုတော့တလုံးကိုတပါရကို12လုံးဆိုတော့4ပါရဆိုတော့48လုံးရှိတယ်ပတ်ခဲ့အဲ့ဒါလေးမှတ်ခဲ့တပါရမှာ12လုံးခါတာ12လုံးဘွက်ခါတာတာယာဆိုတဲ့ခါတာကမလာခါတာခေါ်တယ်အဲ့ဒီ12လုံးဘွက်ခါတာမှာဒဂါရကိုတပါရကို12လုံးပြည့်ခြင်းကြောင့်ဒဂါရမှာ48လုံးရှိတယ်မှတ်ခဲ့နော်အဲ့ဒီ48လုံးရှိတော့သူ့ကိုချက်ခိုင်းတာဒီရရရင်ဟူဝိုင်းမိတ်အဲ့လိုမိတ်ဆရာတော်မဟာအောင်မေရှုတိုက်တဲ့မှာဆရာတော်ကိုရင်လေးနဲ့ရောက်သွားတယ်ရောက်သွားဆရာတော်ရှိရတယ်9ပါလောက်ရှိတယ်အစ္စရိယတဲ့လူနာမည်အောင်မြင့်တယ်ဆရာတော်သိတ်ခင်သိတ်ချက်
กูทำหนูตีบาลตรงนั้นตรงนั้นตัวกูว่าเราใช่กูยังไม่เนี่ยกูยังกูทำอะไรเสียเราตลาดเราเจอตลาดเราเจอเด็กมาดิ้นอยู่กูไปเต็มยันนานเนี่ยทรายชิ้นสองตกปลาลีโอ้กูยังเลยตลาดกูเจอเด็กมาปีตัวนี้ตลาดกูเจอเด็กมาทรายที่ตกลงกูดิ้นอยู่กูไปงานเนเน่เลี้ยงไอ้เนี่ยก็ว่าทัดไอ้ไอ้เสียเรียเชื่อไหมบลูเมจเลยเดี๋ยวเลยพี่อาร์เลยตลาดเราเนี่ยที่อาร์กูนกงว่าเลยเดี๋ยวพี่รู้ว่าดิ้นอยู่กูไปเจอเด็กกูนี่ชีวิตเด็
ကိုမေးအလဲသုံးမရရင်လဲသုံးမရတဲ့ရှေ့သုံးမေးအောင်နောက်ဆုံးသုံးမေးဆိုရှေ့၆ပိုင်းမေးတပြီးတော့အဲ့လိုနဲ့သုံးမေးမရတယ်သနာပါတယ်ပြစ်စရာအိုးအဲ့ဒီမှာသူ့ဇလန်းလေးပြောရှင်းစုလည်းပဲအကြောင်းလေးပြောပြအဲ့ကိုတော့သူတို့သိသွားရှာပဲကိုတော့အညာနေတယ်မကဲ့ရဘူးဆရာတော်ကညံကောင်းပါတယ်သူတို့တွေဆရာတော်စတဲ့နေဘယ်တော့မှမကဲ့ရဘူးနားမလဲလေအောင်ဥပမာဥပမေးရရအောင် ကိုညာအခုတော့နည်းနည်းလေးအရင်တော့တစ်ခေါက်ပဲဂါရာတဘုတ်ဘုရားတဘုတ်တစ်ခါဆွဲတော့နေရတယ်တစ်ခေါက်ပဲဆိုရတယ်အခုတော့နှစ်ခေါက်အဲ့ဂါရာလေးဆယ်ဂါရာကိုကျက်တယ်နှစ်ခေါက်လောက်ဘယ်လိုပေါ့နှစ်ခေါက်လောက်ကျက်ရတယ်ဒန္တမကျန်ကရိယာသိပရိဘုရောပုရိအံဗာဒဇမန်ပဏမေတိကိစ္ဆတန်ဒီဂရန်တုံအရင်အဲ့လောက်ကျက်လိုက်တစ်ခေါက်တစ်ခေါက်ဆိုမေးမရဘူးအခုတော့နည်းနည်းချော့ဆက်တက်တက်ရော
ตัวนี้มาตัวคนนี้ก็ปั่นตะกะแลนลีแลนจีบ่เปีย ตนะตริตริยียาสิยตนะตริตริยีมาตมิลีชื่อเดไอ้ตมิลีมาอังเกดงตมิลีเอ็งก็กองเนี่ยไล่ไปตัวละนึกอู้ตบอดไล่ไปตัวละตุ้ยตัดมาเปียเปลี่ยนคว้มามูตัดมาเอาตัดมาถั่วไปตัวคลีลีเดียวโกวินย่าတော့เมยอีเปลี่ยนน่ะแล้มมามวยတော့ไอ้คลีลีโดปั่นตะกะเปลี่ยนขอตัวดุริยะเดียวแท้โกวินย่าแท้มวยปั่นตะกะแล้มมวยတော့เนี่ยอจี้โหมาปั่นตะกะอังเกวสุละปั่นตะกะอจี้หมองลั้นจี้หมองลั้นเลย ปานกะสอแล่นมวยเออไอ้โหลเปียแล้วพี่ว่างานเนี่ยตาแล้วสอยันผิดตัวพี่อัตตะนะสติคริยะ 15 ဒီကောင်းကြီးကဇွန်ခင်းနဲ့မကင်တဲ့ဘူးပေါမုံလဲအသားညံမစားတဲ့ဘူးအခုကောင်းဟိုလူကခောက်ဒီလူကထိုးတောသားနှစ်ယောက်လေးအဲဒီကကြတော့မပြောဘူးပေါ့မပြောတော့အကိုကြီးလို့တဲ့ပုဂ္ဂိုလ်ကဒနာတတိတထေးကြီးနဲ့ကြောင်းကိုလိုက်လိုက်သွားတယ်တရားသွားနာတယ်ဆိုတော့ကြောင်းနဲ့တော့တထေးကြီးရဲ့မြေးတယ်ဆိုတော့အာညောင်တုံးကြောင်းယောက်လာဒါဥထုံးသိမ့်ဘယ်မင်းဘာလို့မင်းကိုရင်ဝဲမလားရှင်းပြမလားအဲမုံလေးပ
โอ้นี่ยาวชีตรงว่าเรามาดีตู่นี่ญีโกวนๆเนี่ยနှိမ့်ဆက်တယ်တယောက်တည်းကျန်ရင်သိရကြည်ရဲ့အဲ့ဒါညီလေးမင်းဘုန်းကြီးကိုရင်ဝတ်မလားအာဝတ်ချင်တပါဗျာအစွားကြီးရဝတ်ချင်နေတာအဲ့ဒါကိုရင်လေးဝတ်လေးလာလုံးစားကြခိုင်းနေမရဘူးဗရမံကောယတကောကနရံပါတပါတော်တိယဖုံလမဝေဒကံနဲ့မရဘူးဘတ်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 မှာဗျာအကိုလို့တဲ့ဘုကနဲ့တင်းသွားမင်းကွာလေးလာရှိပြီ လေးလာစာလေးလေးယောက်မရတဲ့ဘလို့ပရိယတိသာသနာကြီးထမ်းဆောင်မလဲခေါင်းကြီးဆိုဒီမှာပရိယတိတာဝန်ထမ်းဆောင်မဲ့ဂန္ဓာဒူရအရွယ်ရှိသေးတဲ့ကိုရင်လေးရှိသေးတာစံငါးနှစ်သားရှိသေးတာစကြောင်းနှစ်သားရှိသေးတာနည်းနည်းကြီးလာလို့အသက်80ဆယ်ဆိုတော့တရားထုတ်မယ်60ဆယ်လောက်ဆိုမင်းကဂန္ဓာဒူရဝိပဿနာဒူရနှစ်ခုတည်းဂျွတ်တိနှစ်ခုတည်းမင်းတစ်ခုတာဝန်ထမ်းဆောင်မယ်အဲ့တော့မင်းကသာသနာမှာနေပြီး
Tamaro wenanga, eh tamaro daga, tanga, tisha matanya, tamaro wa lewale. Chonanga, tuye chonanga sao machin, tende nama wa miba lewale. Pidu wenanga, pidu tawa matanya, eh pidu, tami ya lewale, lewale, madurabu. Tadana wenang shi yan, bibi sale, matan yanle, yanlo le malo yan, eh tadana lede, elubogure shilaya. Tawe, chenya lewe, one term, one dura, tawen, duty or responsible. Don't shrug and you are responsible.
ကိုယ့်ရဲ့တောင်းတရားကိုမတောင်းလိုက်ပါနဲ့တောင်းတရားမကြည့်ဘူးတဲ့မင်းမင်းသူများဆုံးနေစားပြီးတော့တောင်းမင်းလူထွက်တော်ကိုယ့်ဟင်ကိုပြန်တော့ပြီးသွားပြီအကိုကြီးကြောက်ရတယ်လေဘာသာစအကိုကြီးပြတော့မာဘာငါလဲမငါကိုဘာနာမိနင်းထုတ်လိုက်ပြီဘာနာမိတော့မင်းနင်းထုတ်လိုက်ပြီရေဂေဇာတန်ကြီးကရန်တို့အိမ်ပြန်တော့ကွာလကတာနာမလေးတယ်ကြောက်တယ်လေပြန်တော့မပြောင်းညင်မှု အင်းပြန်ရဟောကောင်းလေးနဲ့တွေ့မှာအကိုအကိုဝင်ွယ်ကြီးမောင်ဝင်ကောင်းကောက်ခါမှာခင်းရဲ့ထိုးခါမှာမပြောဘူးသောဟံပဏမိတို့သံတော်သံဃရမသကုဋ္ဌကိဒုံမနောတတ္ထာထာတိသာသနာသမေအဘေခဝါသာသနာမှာငဲ့နေတာငဲ့ဆိုတာမလူမထွက်ခြင်းကိုပြောတယ်ပြောတာပဏံသောဟံပဏမိတို့သံတော်ငါ့ကိုနှင်ထုတ်ခံသောငါသည်သံဃရမသသံဃအရင်ရဲ့ကုဋ္ဌကိတကားကုံလေးမှာထပ်သွားရက်၍ ဒုံမနောစိတ်မချမ်းမသာငိုကြွေးရှစ်တင်တဲ့အထာသည်ငိုလေရက်ရှာပြီးဘာလို့ရတာလဲသာသနာသမင်အဘေကဝါသာသနာသမင်သာသနာတော်နဲ့အဘေကဝါငဲ့နေလို့ဒါကရိုးရိုးသဒ္ဒါနဲ့ခေါ်တယ်သာသနာသမင်အဘေကဝါသာသနာတော်ရဲ့ကလူမထွက်ခြင်းကိုပျော်လို့လူမထွက်ခြင်းကိုငိုတာကုလူတွေကတော့ပေါ့လူထွက်မှုပျော်နေတယ်ဟောလူထွက်မှုငိုတာတဲ့ဟိုအကြောင်းကကိုတော်တွေကလူထွက်မှုပျော်နေတယ်ဟောလူထွက်မှုငိုတာငိုတာပြီးတော့ဘ
ငိုးတရှုံရှုံနဲ့ငိုးနေတာဟုတ်ဗျာဘဂဝါတထာအာဂစီသီသမရှင်ပရမသီဘာဟာယမံကေတဝနာတန်ကရမပူသီအဲ့ဒီပါကြလွန်ချက်ဆရာကောင်းတယ်မြတ်စွာဘုရားတွေ့လားအဲ့ဒါပဲစတုသင်္ချေရရလေစတုသင်္ချေတသိန်းကောင်ကကြောင်းလုံးမပြောတာလေနောက်တစုဖျားဖြစ်ရင်ဖျားဖြစ်ခဲ့ရင် တတဝမြတ်ဓမ္မအမြိတ်စီတိုက်ကျွေးခဲ့ရင်လူဘုံနဘုံပြမနဲ့စေမလစ်ခဲ့ဘူးမြင်းနေဟိုမှာတွေ့လားသူအဲ့ဒီမြင်းတခါလောက်အဲ့လိုမြင်းခံကျင်လိုက်တာတခါလေးပဲအဲ့ဒီတခါလေးလန့်ကျင်လေတော့ဩဆုလပံကိုးနိုင်ဆယ်နိုင်ဆိုရင်ယန္တာဖြစ်မှာတွေ့လားယန္တာတိုင်းမသိဘူးနော်ကိုးတာဝကနဲ့ကိုတာဝကဝေနေရမဟုတ်တာဖြစ်ရင်သူ့ကိုကသူ့ညီယန္တာဖြစ်မှာမသိဘူးဖရားပဲသိတယ်ဗုဒ္ဓဝေန
ตามาตามาอุตตมะตามาอุตตมะตะวะปะทุมาไม่ติบาอภิญญะตมะบัตติยาปี้รอเอเรเรยาเรมหาปะปะนังมหาปะมะเทยีญีเรยันนะเพิ่นมาบ่ไม่ติบาไม่ติเฉะไม่ติบาไม่ติอู้ขะยะไม่ติอะกงไม่ติอู้เนาะยันน่ะขะยะละยันน่ะส่วนเนี่ยเบเนเบเนดิเมรอเบเนตะบุติยะมาตั้วเมยเนี่ยไม่ติอู้ไม่เมยเนี่ยตะคาละเปล่าละอู้ซงเนี่ยไอ้ไต่บันไดเบเนสอบปี้มะไม่ติอู้เสียเนี่ยเปลี่ยนพ่นมาละไม่ติอู้ အဲ့တော့မသွညီလေးဒီနားလေးတွေကနေတာလေဘာလို့ညီလေးကငိုလဲလို့မေးစရာရှိတယ်ညညနေပိုင်းမှာလာပြီးဇီဝကဆွမ်းသားလာပင်းတယ်သူကဆွမ်းညွန်ရန်လုပ်နေတာမဟာပန်ကဘာတုတ်တွေတကားလို့ခေါ်တယ်ဆွမ်းအောင်ဘုံကြီးပေါ့ဗျာဆရာတော်ဘုရားတဲ့အခုကျောင်းထဲမှာတန်ခါဘယ်နှပါးရှိတယ်၄၉၉ပါရှိတယ်ဟာဆူလမန်လေးကဘေးနားမှာထိုင်နေတာအားလုံး900ရှိတာသူ့ he didn't he doesn't account သူညီလေးကသူမရေတွက်တော့ဘူးအင်း not include ငါမပါဘူးဝင်းနေသွားတာအဲ့တော့မှာဩခတ်စောသွားတော့ကရုဏာတော်တော်နဲ့ခုနပြောစာမရလို့ဆူတယ်မင်းလူထက်အလကားနေမင်းကြောင်းမှာအလကားပဲလို့ပြောတာတကယ်ပြောတာမဟုတ်ဘူးထင်တာတူတော့တကယ်ပြောတာတကယ်ပြောတာတကယ်ပြောတာဟာဟုတ်လေကျွန်တော်ရှိတယ်လေမပါဘူးတန်ခါ49လေးရာ90နဲ့9ပါတဲ့ဖះနဲ့ပြင်ထားလာရဲ့ဆိုတော့ အဲ့ဒီမှာခန်းစားသွားတော့ဒုံမန်တော်တက်တာတည်းမျက်ွက်မျက်နှာမသားမရနဲ့ငိုကြွေးလို့နေတယ်အဲ့အဲ့ဒီနေရာကိုဘုရားဘုရားရှင်ကိုရောမြတ်တရားကြီးစီလာပြီမရှင်ငါဤသီးသန်းခေါင်းလေးကိုလက်ခဲနဲ့ပုတ်ပြီးတော့ဘာလို့ချစ်ဖို့ကောင်းတယ်တော်တော်ရေပေါ်နိုင်ခင်ညာတနာခေါင်းလေးကိုလက်ခဲနဲ့ပုတ်ပြီးတော့ဘာလို့ငိုးနေတာလဲဘာလို့အဲ့ဒီမြင်ဝင်လေးကြည့်စမ်းခေါင်းလေးကိုဘာလို့ငိုးနေရလဲကွာ
ไอ้กองปูงูเลยไอ้คลีเดียวโชว์เลยไม่ติดยังสองเลยไอ้กองจ้องยิ้มยิ้มเนี่ยตัวเปลี่ยนท่าไม่รู้จีเลยมันตาลีตาลีเป็นนั่นหนาดูว่าไอ้กองเอ๋เบี้ยยังงูงาดูอะไรปูเกเลยงาไม่รู้ไม่ยังไม่ยังตัวเลยอ่ะผมงาพามลุดดีไม่ยังตัวอาเบี้ยยังเนี่ยโอ้ยอาเบี้ยแก่เขาลีตัวปวดสุดท้ายแบบพี่ได้เลยบอกใช่จริงงูรู้แล้วโอ้ยจ้าวโอ้ยกูว่าลูทว่าใครรู้เลยเขาเลยลูทว่าเช่นอะไร สามยาลูกละสองเซมเป็นเบี้ยเดียวชอบอยู่ละสองเซมเป็นผิวละติงเงี้ยไม่ใช่ลูกละ
ကိုယ်တော်ရင်းနဲ့အစင်မပြေလို့လားအเจ้าမနေရတာမပြောလို့တော့ပြောတာလေအเจ้าမလည်းပြောတယ်ဆွန်းလည်းအစင်ပြေသင်္ကန်းလည်းရှိတယ်တဲ့စားလည်းကျက်ရှင်တယ်ကျက်တို့တော့မရဘူးလေအကူကထွက်ခိုင်းတာလေမင်းကဘာလို့ထွက်ခိုင်းတာလေဒီစားလေးမရဘူးလေပြဆန်းဟိုမှာဦးဇရာစားကြခိုင်းတာမင်းနဲ့တနေ့တရားကြခိုင်းတာဟာများလာ ਈ လားငါလုံးမကျက်ဆိုတော့ခလေးကပြောသွားတာပါလွယ်လွယ်လေးရေအเจ้าပြောထားတယ်ဟာထားစားအများကြီးပဲတဲ့အဲ့ဒါငါဖြစ်ရအောင်ဖះရမပါဘူးစားအများကြီးပဲတဲ့ခလေးပဲရမလဲတဲ့ညတာလိုက်တာလေ ပရမံကိုပရမံရတဲ့ကောကနရံပါတော်တရားဖုံလာမှဝိဒါကန္တဟာလေးစနဲ့ရှစ်လုံးတော့ပဲဟာကျက်နိုင်တာဗောကျက်နိုင်တာဗောဒီသာသနာဘုရုသာသနာလေမြတ်စွာဘုရားသာသနာငါထွက်ခိုင်းတာမထွက်ခိုင်းမထွက်ခိုင်းမထွက်နိုင်ဘောဒီပါဖြစ်ရှိကတော့မြတ်စွာဘုရားမှာအဲ့တော့ speaking စကားပြောတဲ့အနုပညာရှိတယ်အဲ့တော့ preaching တရားဟောတဲ့အနုပညာရှိတယ်အဲ့တော့ teaching သင်ပေးတဲ့အဲ့ဒီသုံးခုရှိတယ်တို့ဗျာဒါတော့နိုင်ငံသားတို့ပေါ့အဲ့တော့ speaking အဲ့တော့ preaching အဲ့တော့ teaching သုံးခုရှိတယ် Belum hawa mana? How to speak? Belum how to preach? Belum hawa mana? How to speak? Belum biar mana? How to teach? Belum tinggi apa mana? Ada payah tak? Cuma yang masih biar tu nombor. Cuma yang biar tu. Ada le? Pemalai, tali tali tinggi lori kerang muka apa apa mana? Tu kelili kita gor miri, ah kelili pay biar. Di kelili jauh tu ada sih na. Ini yang nengah kelili mahu lom yau ini, di mana jangan biar jadi. Aku mah mungkin ngaji tuara. ကလေးကမွေးပြီးတော့မွေးတဲ့မွေးလာတော့ပျော်သွားပျော်ပြီးသေသွားတော့သွားပြီလေကလေးလေးအဲ့ချွန်တွန်းသမားဟိုတာဝတိကအားတဲ့ဂေါရမတော့သူ့မှာမသေးတဲ့ဆေးရှိသေးတယ်အမတ်တော်သရဆရာတော်ဥဝသရဥဝသရရှိအမတ်တထဲလိုက်ဩသရကဆေးအမတ်တော်သရဆိုတော့မသေးတဲ့ဆေးရှိတယ်ဆိုတော့အရှင်ဘုရားတဲ့တပည့်တော်ဟိုရက်ွက်ထရေဟိုကိုထုံးသိမ်းရပြောလိုက်တယ်တဲ့ဟိုထုံးသိမ်းသာသောက်ဆရာဥဝသရဆိုတာဆေးတွေအလုံးပြီး
โอ้เลยพี่อ่ะโอ้เลิกเราเลิกไปไหมเนี่ยแต่คู่เปียวว่าไหมเนี่ยแต่คู่ตองไปยังไม่เสียหลุดเลยเนี่ยบาเสียเลยมุ่งยิ่งสิฮะที่อินเดียเนี่ยมากระมาเรื่องมุ่งยิ่งสิเลยน่ะเลยที่ที่เจ้าที่มาสู้เช่นนั้นสั่นสิบ่เชื่อไหมอ่ะเออสู้ตัวเปียวเลยเอ็งยังสิเลยเอ็งเดียเนี่ยมุ่งยิ่งสิเลยเนี่ยเลือดสูดเราตองเงี้ยยี่เลยอะไรเนี่ยมันไปไหมบ่เปียวว่าเลยแต่คู่เราสิเลยเนี่ยไอ้ตองเนี่ยเอียนสกัดเลยตะคงไปเลยลู
bila mah ini miayi, teh ini maro, belum esok lo. Utuh ni isi yo. Ilek udah no, apa leh ni malih? Kita kalau faham dah, ucap mau leh uni, monyusi dia ni punya. Ah, mana masih dia, masa ni orang tahu dah le. Monyusi dia kalau impian tu lah. Oh, dah ni mama san, oh meja ni dia, oh mama san tu debu lah. Ah, korang ni meja kau mangan lebihnya dah debu awal lah. Sorry. Jauh ngan jauh kemari semua ramah, tung nasi dia ada. Oh, dia ambil ni dia biju. Kau dia lagi, dia apa? Kau dia apa? Biju. Eh, kau dia lagi ni dua ribu ya? Aku ini kau dia lagi apa leh kita ye? Oh cuma awal ni moni sih ni leh. Oh ini macam ni tu mian ni macam sih leh. Moni itu atau tu leh. Moni, no kau dia lagi. Oh di mana leh? Lu debu lah. Ah, biru. Tahu ini lau jadu ti lagi. Oh ini mana leh moni sih leh. Si le, ini ni mana le, luti le, mesti mula ini mahu nyanyi, we masih miao, tuala itu tiada, tuatu, set understanding, set realization pada tuala, mpyoro, ni sebab dia yaga la demi le, mewuro, le tiada, pelak kau ni perasan le, macam ni, ha, pelak kau ni perasan le, ada sulap yang kau ni pobi lo, mengko ada sulap yang yo, rezo, ha, renangalo. Ada lihat Yunani lah, Yunani na boleh. Kuna ada orang tuh ku pilih selonga, lihat ni sih. Nya sebab dia pilih aga ngah, lihat sih ku ngah ni saya ngah kuli lihat ngah, tolong pula dia. Ada orang cewi ku seza talu cepat eh, dia kau sendiri pilih. Siapa orang na? Ucun deh. Baru le, tuh ku pilih apa ni lo, lihat sih lo. Beramai koga, beramai ada koga, nereng padu dia punlah mau ida kandang. Ingiratan pada wirasa mana tapan dah marisa mewanda lagi alun lisan eselon sihir. Piasa yang ngalun lau soye macam ni mula, macam ni madako lisan sih ku ngan esai. Kus ku ngali lisan apa yang ada di cewi. Piasa yang shalai kus seza talu cipare piaga nak pilih. Ya bi no? Eh ramya zobi aga. Cita kami ada di kau ni upo piro. Tad bagawat ada agesi tidak macam para mati.
Bahaya mangke doana. Lemong liu kai, pokong liu pebi. Tanggara mampuwi, tanggara. Piang koge. Ha, cisya li. Anu gambaya metata. Ya sabi ya, teramun. Anu gambaya metata. Ya sabi ya, tu tanare. Cisya, tu tanawun. Tu balukan. Elu, ya sabi ya, tanawi. Jauhnya, ini kola. Kola bila ma, edan. Widoda. Eri, tanshi, edan, doda. Dedi, mihari, tanshi, ne, ayalego. เอกมันน่ะตั้วได้ตันเต็นๆเลี่ยวไปได้อย่ามาถ่ายมีกานากุรีเบกกูเมญนาแห่แล้วไปเนถั่วได้ไปจี้ไปแล้วอะไรนี่ก็รีซอร์นะปุ๊สังกว่าเนี่ยสอไปตัวตันตาเลยฉิดเลยพะยอกฉิดพะยอกตัวฉิดง้าวพะยอกฉิดโดเลยอะไรนี่ง้าวคอลาไปแล้วกว่าจริงๆฮะพะยอกชิอนุกัมปะเมตตาเตยะเลยตั้วเลยง้าวฉิดฉิเมนโดเลยฉิเมเจ้าเนี่ยขอลาอะไรนี่ง้าวมิตาเลยดาลิบัวกว่ารีซอร์ฮะ ดาลิเต็มกระเป๋าจะไปเรียนเนี่ยว่าฉันอะไรเอ้าดูดาลิเล่าเนี่ยละรู้จักมิวดีอะไรนั้นสองมาเลยสองมาเลยดาลิแต่ถ้าวันนั้นตัวทว่าวิหารติงตาตันนี่เรดดอแต่ถ้าวันนั้นตัวทว่าอะไรมีสวาบยังเชื่อสักกูเจียนอะไรระพิญญ์ตาตันนี่ตาตันนั่นรู้มาวิหารติงเรดดอพิโอพิโอจีเนี่ยมวยเลี้ยวยี่เนี่ยบารอยมวยพิโอวะตาตันมาพิโอวะเลยฮะตาตันมาพิโอวะเลย เนี่ยสวัสดีอาตนาวิงาโก้ไม่เพียงไม่ช่วยลุงไม่ช่วยเนี่ยที่อุ้งเกลียวไม่ฟังเสียงมีไม่ได้เลิกกว่าหรอกถ้ารัศวรนะเอริมาตัวรัศวรนะรัศวรนะอะไรสูรถ้าดีสูรโบเวนิวันตังซานามิทิบาสกุวิดอริดังโซยันโซยันเนี่ยอะไรอุ้งเกลียวคุณอาพยายามเปลี่ยนว่าผิวเลยดิเนี่ยสวัสดีอากาศเด็กคุณอาอนุกรรมยามเมตตา ปาราดีปาราปูดนี่พยายามเชื่อเชื่อว่าพันธุ์นั้นได้ดูเชื่อว่าเชื่อตัวเลยว่าผิวเลยนั่นเลยไปเลยตัวท่านี้อีเดนตัวนั้นนั่นเลยเส้นเชื่อนี่แหละอย่าเลยนี่ไอเราเดี๋ยวอีเอกันมันนั่นตัวเลยไม่เต้นเลยเลี้ยวไปเลยเนี่ยมันเนบีปาราปูดนี่ไอเด็กอุกเลี้ยวไม่ปูสันปูสันปูปูยังปูยังเนี่ยเนี่ยทั่วลาเลยมันเลยเล่นอะไรวะเลยการากรีจอมเอเชียไปกูมีนั่นเลยราเลยช่วยรีเลยปูยังปูยังเนี่ยช่วยรีทั่วปูดปูดปูดเลยไม่ว่าอะไรเลยตัว ปีนี้พิเศษขาดงว่าท่านจะจริงไม่ได้ยานาวะจะจริงจะจริงเลยกุลีกูมาเนี่ยฮันซองปันซองเนี่ยมาเล่าเนี่ยจะจริงเลยไหมดูมีอะไรไม่รู้มันมีอะไรจะจริงเลยไหมแต่ยานาเลยจะจริงมาอันนี้สาลีดูจะจริงเลยไหมอันนี้ปีนี้พิเศษขาดงว่าจะช่วยตัวเลยโอ้เลยโอ้เลยโอ้เลยกูน่ามาอัดเด็กเลยช่วยเลยเนี่ยไม่ได้บ้าละโอ้ตบีตึงขาดอันนี้สาเวกว่าจะจริงมีอะไรด้วยอะไรสุดยอดอันนี้จะจริงพี่พูดเลย มีอะไรไม่เพียงแต่เจงเลยแบบตัวบีกูรีกูมาเนี่ยเดี๋ยวมาเนี่ยเอลี่คิดกันแล้วว่าเลยที่สุดอะไรจะมาเลยมีเดียขนาดเป็นนิสสาวอ่ะลูกยาวน้องบ้านนิสสาวมาลูกยิ่งเนาะอะไรเลยที่มีอะไรยังงูน้องพี่ที่เราคนนั้นเนี่ยยาวน้องบ้านมูขมีอะไรวะเนี่ยนิสสาวพี่เราเลยยังพี่อะไรได้เอลี่นิสสาวมึงบอกมีเพียงลูกเอ๊ะในงานยี่ยาวลูมูยี่ยาวซีวายี่ยาวมึงเนี่ยตะเกียงเนี่ยตะเจงไม่ตัวเลยตะเจงนี่ตะเจงนี่ แต่จริงนี่เป็นนิสสารุอันนี้มีอะไรเด็ดมีอะไรอ่ะเช่นอะไรเด็ดจูบีรวดยูยูตาตาลีเวโอ้แบบแบบแล้วจริงๆเนี่ยสัวโมนันเนี่ยมีเพียรจะตัวสักบางครั้งเนี่ยก็อันนี้สามารถกวาดตีขันเลยอะไรละกาอะไรเราไม่อยากสอรี่เวอันนี้นิสสารุนิสสาเยลุสิกาโรมาเทมาเทมาทุกครั้งมีเยลุนุกามียองลุนีตัวเลยลุสิ่งเป็นมาอารุเวเนี่ยดาริตุยตุยเลยตัวอีโรมาลูอีโรมาลูทุกคนเชื่อเลยอ่ะ นั่นได้เยลุสุดาสุโกโกเนบารากาโยราเปียวราเทียนเจเกกว่าเทียนเจเกกว่าเทียนเล็กกันนายยันยินสัจจะเราต้องบีเมวัดทองโกลองยงในมามาลาอุกเวเมนูมามิวมีเดงาอะไรเราละกันนิสัยเยลุสิกาโรมาเทมาเยมีสิ่งเดียวว่าสิ่งเดียวเลี้ยงอะไรป่าดอยโอ้ตับเป็นสังขารนิสัตยารีเวสุสิ่งมันเปียวกี่ตัวเป็นยังอะไรดีดูคู่เว เอร่ามีสวาบียาตีได้เลยมาบ้านยานาจีมันมีมุตุตาวกับมุลุตุวินยามุลุมันมีมุเพียงเช่นอะไรมีเนาะสักกุลีปาราปงสันนี่เชิดตุกอภิวริปีอะไรปุยปุยปุยเนี่ยอีกว่าเดี๋ยวไปเสอโบเวนีวาดันซานามีเดี๋ยวไปเสกุปิโตดีเดมเดี๋ยวไว้จะโนบะดังกัดดังมีบูดาดานาเมนบลูตาดานาพิวในบ้านมาเลลุงอากูว่าพิวเกิดดีนิดาดานาพิวอ่ะเส Pobre ni wadanya, pobre ni wadah, kau nyanyi orang agulah, ya, tiba seku,
อะไรไปเลยพี่อ๋ออาตมาแค่ยังโกตีตัววิสานุปัตตาปริตามีเดียบัตตาเนี่ยยังพี่รู้มั้ยกัตตันพุทธะตาธนาไอ้ยันน่ะแหละผิดแม้กระทั่งตีนเนี่ยอะยินน้องอ่ะกัตตบะพระญาณเสด็จตรงว่าสาแทบไปแล้วเสี่ยวอีผิดเกไปรู้มั้ยกูรอตะบ้ากูอุ้ยตุระญาณญาณนี่แหละอ่ามีนว่าด่าเลยติหนอไม่อยากว่างาอะไรกะกูตะบี้อยู่สาแทเสียจนด่าวิตุระเอ๊ะๆอะหลุเลุไล่ตาด่าญาณน้องตาดิเอ๊ะวงงาไม่ใช่ตาเอ๊ะไม่รู้ว่ากูไม่รู้เนี่
ဒီလိုဆိုတာဒါကတမျိုးဟောဒါလားညောင်းတော့မဝင်ကအဲ့အဲ့မလို့အောင်အဲ့လိုသူလှုပ်လိုက်တာအဲ့ဒီလှုပ်လိုက်တာပြင်အဲ့ဒီကိုရိုလေးကသူ့ရှေ့မှာဘတော်မှစာမချက်တော့မပြတ်တော့ကျွတ်လည်းမကျွတ်တော့ဘဲနဲ့ပရိယတ်တွေလှုပ်ချင်းကိစ္စကိုရက်လိုက်တာအဲ့ဒီရဲ့အကျိုးကျေးဇူးထိသွားတခါတည်းပဲတကြောတလေတကြောတလေရှောင်းကုန်းတော်လေဒါကြောင့်မရဘူးတန်တရာမမေချလာတယ်ချရတယ်ဒါပဲ အဲ့ဒီကြောတလေပြန်ကြုံလိုက်တဲ့အခါမှာပေးလိုက်ရမယ်ပေးစားလိုက်မယ်မရဘူးပေးစားလိုက်မယ်အဲ့ဒီပေးစားတဲ့အခါကျရင်ဘ누구မှဖြစ်တယ်မမြင်ပါနဲ့မပြအဲ့သူကအဲ့ဒါသိလိုက်ပြီဩဘောဝေနိဝသံသာနာမိရှေ့ကငါလေကတ္တဗဖျားရှင်လက်ထက်ကငါအဲ့ဒီရန်တဘကိုပြစ်မှားခဲ့တယ်သူငါကြောင့်စာပဲတော့မှမကြက်တော့ဥဒိတာတွေပါဠိတွေမရွတ်တော့ဘူးအဲ့ဒီကြောင့်ငါဘုရောအဲ့ဒီပုပ်ဝေနိဝသညာကြီး
เทวดาเนี่ยยาบาบีย่าบาบีเทวดาสักคนเนี่ยยาตัวบีโร่เตยตัวเวสันโนบัตรกัตตันบูรัตตาตานังอะกูรออะกูจะมาปริยัติก็ปริปัติก็เวสาตัวมาเลยยาบีบีริกะตัวมูลเลยยาตัวเมฆะเตยดิเมญญะเนี่ยปีเดปริกะตัวมูลเปียยานะพี่รู้ยาเดปริกะตัวมูลฮะตัดตัวบีตัวบีเอริจะตัวบาลุเนเนโรอะกูเนเนโรเปียมาเลยเอาวินอปีตัวบี เอ็ดเอาไว้จะโนบัตรกันบูรัตตาตานะบูรัตตาตานะพิวเก็บบ้าบีพิวเก็บบ้าบีแต่ถ้าแต่ถ้าขัดดูแม้แต่เนมีในดวงน่ะปันเด็กก็นี่ดีดัมบันน่ะวันนี้เรามียาวะกาลาบวิรณะลากันซ้ำเอริจามะจะขอรักขนาดกูจะท้องเสียรอดเอริจามยาวยีเรขมาเสียวนั่นนี่โอ้คิดเป็นยังไงจันทร์เทียร์ได้กูเลือกที่จะมาโตอย่างอะไรหรอฟิสิกส์อะไรแบบ สเตรนท์ทีโอรีสุดๆเชื่อเราตลอดมาโตสาวโน้ตผัดผัดเนี่ยแต่ถ้าเราว่าเราก็ลองคุยเรื่องที่ยองเนี่ยแต่ว่าเราแบบบัตรนิกาดิจิอาฟิสิกส์ดิจิอาเคมีสุดพลังดิกาดิจิอาเราจะจูว่าเลยมันจะท้าเลยแต่สาวโน้ตเฉยเลยสเตรนท์ทีโอรีอยู่ที่ไอ้เชนสุลปันเย่เป็นยังทำมาบ้างเนี่ยเว้นซาบูพันเซมบงูไอ้สเตรนท์ทีโอรีอยู่ที่มาเนี่ยแต่ก็ว่ามันน่าสนใจเอ็มทีโอรีเด็กพูดแค่จูมิ่งเลยดิบ่น่าจูดิโอสตาร์เราสาวเราอะ
อุทุนเต็งอ่ะอุทุนเต็งเนาะอุทุนเต็งไหมแต่เมื่อสิ่งที่เราคานเนี่ยปูเรอุทุนเต็งวัวร้อนเนี่ยยังพี่เนี่ยอุทุนเต็งมาเนี่ยยังน้องเสียเราอยู่ในปีเรอุทุนเต็งไอ้มาเสียเอาเนี่ยอุทุนเต็งเสียก็จะมาท้องน้องท้องเนี่ยตัวเนี่ยอุทุนเต็งอ่ะกงลูกเลยอ่ะอุทุนเต็งจะท้องเนาะแต่เอาเท่านี้อะไรมั้งตัวเบียร์ท้องตัวอีเดียเปลี่ยนไหมแต่ถ้าเกิดมาดันนันนี่มีในตัวน่ะปันตะโกปันตะกาบงจะท้องไอ้เรื่องตัวเรามาได้เป็น แต่ยอดออกมาท่านสอนนี่เลยยาวกาลาปวีระนะมีสวาบียาติตุตายานาพิโรติเลยพยาธิเด็ดดอมีปาเฮติดูดังกาลาปวีระกันยาสวาบียาตัวจังกว่าสุลเป็นตัวเป็นนะมาเก็บเปล่าไหมเปล่าไหมถ้าเปล่าไม่เลยเออเอริมาเลยเอ็งโอยาวตัวเด็กกามาเด็กขี้นอตกันลุยเซ่มาเก็บลุยเซ่เล่นเนี่ยมากว่าดี อลูยิ่งเสือลูเชียนเล่นเนี่ยนะกายมักว่าอุลูพิอระอลูยิ่งเสือเล่นเนี่ยมักว่าดีมามาด้วยมาสบบาลูมันมันดีกว่าตะขาดยังยังสกุลงวะอลูยิ่งนี่เลยไอ้ที่เป็นมันดีอยู่นั่นมันน่าพิอเมย์ยานัวนี่เดมิสเซียร์เราพยายามจะเอาลาเรอุทุนเดินรู้อาเซียร์เราพยายามวัวร้อมมาบาร์เรคับยานดิวเซียร์เราจะเอาลีดาวน์ดาวน์เสียอะไรไอ้ดาวน์ดาวน์เดือดสุดละเสียเราพิอระ ดาวน์ดาวน์เดือดสุดละดาวน์ดาวน์ยี่มีอาจจะเสียอะไรแบบมาเรียดาวน์ดาวน์เสียอะไรเต้าเด็กก่อนนักกองชีดตั้งเองอะเต้าเมียก็อุ้ยดาวน์เนี่ยตั้งเองตัวรู้ว่าเนี่ยไอ้แค่นี้เจนดาวน์เนี่ยตัวรู้ตาตั้งมีอยู่ดาวน์อ่ะโอ้ยโอ้ยขอเลยเนี่ยเจนตั้งเองอะเราไม่ขอเนี่ยวิ่งดูดาวน์เนี่ยเต้าด่าเสียอะไรก็ได้ไปยันไอ้เราเมียมาเรียดาวน์ดาวน์เดือดสุดละเสียอะไรก็ไปยันตั้งเอง
ตลอดเออสตอปดาซ้อมมาไปဆိုရင်အဲ့ဒီဒေါင်းမိသားစုတွေအကုန်ပြန်ရောက်တယ်အဲ့ဒါကိုတော်ရဲသူတွေကဒေါင်းတောက်တယ်ဒေါင်းနေရှာတယ်ပြောတာအဲ့တော့ဥထုံးသိန်းကပြောတယ်ဆရာတော်ကြောင့်ရှာတာလေဗျာဒေါင်းတောက်နေတာပဲဟဲ့ငါမျက်မှန်ပဲနားနေမလို့ဒီနေ့တနေ့လုံးလေးမျက်မှန်ရှာတာဒေါင်းတောက်နေတာပဲလို့တိတ်ဒိမ့်ပဲတော့မသိဘူးတန်းပြောတော့ပြောလိုက်အဲ့ဒီတိုင်းအလူရဲ့ခွက်ကအဲ့ဒီအ
ဒီနေ့ကျွတ်တဲ့တန်ဃာတော်လေးသိန်းကျွားဖို့ရှိပါတယ်အဲ့တော့မြတ်စွာဘုရားလည်းကျွတ်တယ်ကျွာလာဟောအရင်ဦးဆုံးဒီနေ့အခါနာစီစဉ်တည့်ရနမောရတသုံးညနေကရောရမှာဗျာခါနာစီစဉ်နေ့ရဆရာတော်ဘုရားကြီးနဲ့ကကျွတ်တဲ့တန်ဃာတော်ရှင်သူမြတ်တွေကိုကျွန်တော်တပည့်တို့ထူးမခြားနာတခြင်းခံကြီးနဲ့ အခါနာစီစဉ်ခုနှစ်ရလူတန်းမှုစုသူရေစက်သုံးချအမြပေးဝါမယ်ဖရာလို့ရှင်းအောင်အဲ့လိုဖြစ်နေတယ်ပမာပြရ။โอเคအဲ့ဒါတီဗီတီကပါဠိမြန်မာအဖေးတန်ဒါရွေဒက္ခိနောတကကိုကြည်ပါအဲ့တော့မြတ်စွာဘုရားလည်းကြွလာဟောအဲ့ဒီဟာရရှင်စုရှင်သေးလေးဝီလီလေးဆုံးကတဲ့အခါမှာရှင်သေးဝီရကြွလာတဲ့ရှင်သာရိပုတ္တရာရဟန္တာတွေကိုရေစီခလေးနဲ့ရေစစ်စီသဘိတ်တဲ့ထဲတယ်အလူရေခေါ်ပါတယ်ဒက္ခိနောတကမစ
Leo, Nessa, we have to be told on Eddie, a Louis Quava, as you said. A Louis is Lenin Maguava, the Tabiora, yeah. I don't mind. A luckily, Nessa, we had a table, Nessa, we had three clue, Payton. Payashin, Tanagar, Payashin, the Hattin up, but then Pity, luckily in the Payton. Pamelo Lepayade, Choma de Pachan, the Ara so in Somasa, the Woo. Tila Mabia, they will sort of change Shabbat. Palule, Tila Pinin, the Ahoying, Sulaban Luli, that's why we are tweaking the little paper. Guru, Guru Piovare, Pomosia, you shouted, Mogodana, Amar Lauchan, the PMIRO, Yonusia, you shouted, Mana, that I'm a Saudi Topia, and I'm a Juri Jan. Oh, dear, Mayaro. Hallelujah, is it? Not the misery of Kujamakus, Kuaku, Timala, let. Now, you let Charale, Minua Hunama Kuago Chav, you are now Dura. You need a Mabuza, the Sierra, to the Sierra, Sierra Kayamale. He's a Quia Sierra, Sierra Kadali. Shea Jonima. Pisia Simuro, you do there, what under a mini, what under a mini, Dolole, what under a mini, Alo Yellow Chara, what under a mini, or Simula Lurakama Pona, Yezakama, what under a mini, Guazo, Sheruma, Pajiri Matuaji, Elo Chara. Peku no Hate. Tatagrata Hati, Uramatu, cold Lurako, the Chaipian, you are a look here. Uma Diucha, Timalakaina, to Tita Viroma, Louis, Lene Maguavadi, Pamari, Teluello, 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 hold on. But, oh, we know, and on Yazavia, the Legrin Peter, Sulaban. A genuine Eddie Joya, Mahogan, and Chojo, the Warrior, Didicaro, Pioga, Legrin Peter, Pomeru Lepia, Joma, Tabaja, Maba, Legi. ဒီကောင်ကိုယ်လူမတော်သေးဘူးကြီးငါနင်းနှုတ်တာဒါဘယ်လိုလဲဆူလပန်ဆူလပန်ငါဖျားခေါ်တယ်ပြောလဲဆိုတော့ဟာပါဟာဒီကောင်ကတိကဖဲနေကောင်ကညောင်းနှုံးကကတိကဖဲနေကြီးပြန်ခိုင်းတာဒီကိုယ်လုံးသိမပြန်သေးဘူးအကိုလို့တဲ့ပုံကဒါဖျားကဆူလပန်သွားပင်ဆိုတော့မပြောရဲတော့တေချာတော့တခုတော့ထူးပြီးဒါလေးညီကုန်နေအရှင်ဘုရားရဲ့ဆူလပန်လေးကတထောင်လုံးဖြစ်နေတယ်ပါတယ်အရှင်ဘုရားဆူလပန်ဆွမ်းကြောင်ငါ
Juani, Piawara. Sabi Suleiman looked upon you, kind of idea. This is an original. Others have copy. Other copies, copies. 999 the copies, the one at Muyen original. Safax Suleiman is original. Other Suleiman's are copies, not made to read. So Mulao, kind of idea. Can a Suleiman Piaw? And about it, eh? Tada me tada by the Yazavia and Kurumiaga and Gatando. Do them Kala Bowidagan Kala. So say a chain thent and Mavis with a Kala Jala de Bogu. Nashi do like be Bowidi demi Kalami, Eri Kala Jare Bogu de Yodo. We are that duba thing of me. Call me any. Ha, Sulabani. Ha, call me. We are that da. Taria Agunara. We are that duba thing of me. We are the Uba Dingami Kong in Kiani, Samyan Lagabi. I just see what guy is says, Mama Ji, ha. How will we do it? Ha! Kunaduale? Kunaduni Lele? Manianya or Luraka, Manazo Tobitana? Ha! Oka Kongiani? Kongiani, Chuala. Nazo Piara. Nazo Pia, we need what that to nobody. Payashi, Chiro, Shakura. Chizu Chile,
Ini mama lagi. Mama pauta, mama dira, ngabaya taro, ngabaya temiru. Aku akan jenai dah. Sulap bangun mama pauto lu korapaya tu tali. Tahu ni. Menurut, nak kerai menurut, amijan lu mata miru temiru. Dong, payah temi kau ama, payah ta kau kah ama. Menurut aku boro temi. Abaya temi juri. Pemahaya luar juri amian aja. Kau je sih orang pemahaya juri. Nih orang berkor. Aduh, macam mana betul orang tu? Aku orang bau, orang bau. Paya mama bau do, mama dida. Ngaya temi do, ngaya taru lu. Kau kan nama? Penuh gua. Macam mana? Abah temi le, temi kabar le, sabar le, lu ni. Ha, temi do, taru, mama bau do, ngabaya taru biar sulapan. Mama dida, ngabaya temi biar kita gormi. Ah, tu kau ni sekali. Paya mama bau do le. Ngatari cuala bi. Elma wenai dua tadu no pare tadu no miasa biasa yang pare ciri rogo tuan sulap bandung tu yang na putus sah sen sulap bandung wenai dua sekuat. Ega mana senin lepas ni mana ni diri Thai Navy ni di tan tuh tu piang biar ni di ramibu dah tu piang biar teri teri agara segara siapa piang datang ni ba. Elma miasa biasa nama ciri sini Thai ni cawulis dulu itu miasa biasa cawulis sini kerok pare tadu no pare miasa biasa cawulis kerok itu Thai ni. Nidai nama urai dua na, nidai nama urai dua na ngabaya thay ngatai na aku payah sih ngati do mulu. Eri jama, tata, eri jama, tata, eri jama, eri kana jama. Bagawa pergi ha, lu lu kana, lu payah deh. Balu dale, tapi kalau payah deh, lu makan deh bu, lu ye je deki nora kan ye le payah deh, erma ye le lah, eri ye le bina utang, erah ye je lu suwar biar deki nora kan lu suwar. Dekhi naga, alu ura kaga ye, alu ye lu suwar ya. Enak alu ye, ari alu ye li ali payah sih. Tapi ikhli deh lete uteh ari, jahai lete uteh alu. Alu ye zelene maguawadi, miamarui ha. Kudu ye li, blok kong. Tapi cebu kong na kudu miamari li. Kuku jana makau no. Amian soyan le, amian soyan taru korai lumiu ba. Cetu mau tu, makuai mabian, tetare, lali itu doa aku lori. Tapi baru bagaun itu yang mahu jemu, baru so taru makau. Mena aku taru makau dulu mewa le. Cetu mau tu, makuai mabian, tetare, lali itu doa. Mian soye, taru korre lumiu ye, yadi senala, senala lo, ha, nausun tabang. Tepung ziri tita kowe, tepung ni ni. Pura pada siluian lo lombio muira, dumi matain thani, beya kuat. Bapa macam apa? Ha, bapa macam apa? Ha, tapi mana dia kong? Ngaruh ni, ni ni minu ngau temuutin ada ngasari miayi ada. Oh, ngalilu, ho cek sampaian ni dah pergi nyong. Sini wa, tu tegula, sini sini tu jauh, yang ni kanya tu, ha, terima. Sini ya, apa meja? Oh, jauh dia lecok. Oh, siapa siapa luri ya? Dah jauh mulu beraturi ya. Dilus piata jiri, luja tanya, payari. Oh, wibat ibu tu buti ki, kagudan kona kung kata ba korma. Ikonna su gundo, mian payah puro pangdo di. Imengalaman ada. Oh, di ni payah ikonna su di. Hari nyono serobiayi, kana cemba me dimio di ni aku. Ikonna su gundo, mian payah puro pangdo di. Imengalaman ada. Jono ma pian dalin, shui bawa yerna, saja pianen puro mian, saja aku payah. Pulak kau ini, ya lah, senangnya. Payah kau nasi di nyono jual biro, sama lo pior de. Hari kita lo kau na siom mana, meja, udang meja. Ikan nasi gundo, ni payah kuro bang lo di. Imingalam mana? Hari nyono siro biat do ya bi buah uli. Siapa ayerna saja pianang kuro mian, sanya aku payah. Minu tadi saya suji nama gua, minu jin, eh teji lah. Kuro minu ali, amudi ali. Kodari, saya leh mempiemu. Ngah, aje ini ngah le, ngah le tiri doa mereka. Ngah asal ni ngah, neng lau piengai wali. Nenoh sih sih ada yang lusi dia kalau kami asuh mene. Oh, taytui, karui, badam yujari, painari, sainari, tumia painari mana lu mempiene? Lumiu ya yes, siwa lumiu ya ne samai mana mana sojene, lumiu ya ni dekat jiwa le. Turut jiwa ne cie, mana jiwa le? Mana macam jiwa le? Eh, ekorni, ekorni, yau, yau, ni kelari yau.
tight way, carway, pada, mujari, pinare, sinare, chibi, manalu, pine. Quaku chosali. Tata, tila, tuda, saga, pina, hiriota, machibu. Tadanaro, yongi, metada, cojanea, tila. Tuda, a cham in Miami. Takaunta, yahu, the miago, cham in tuda, yavase, pivase, tuda, tata, tila, tuda, saga, solomu, nena, kamuri. Pina, hiri, macamu, chom, a shame. Yerana, conabaye, ne. Yerana Konabashi. Mishiuli, Yerana Konabayene, Yoyo Baba, Morogane, Dome, Yerana Konabashi, eh? Saint Louis, Saint Piame. Ain't Louis, eh? Tell the teacher of yoga. Lucy Dagaloga, near Sumi. Oh, Minu Palochin, Chitta, Jiza, Jimenta, Machagi, letter Yame, Ibamalu, Majagwe, Mount Luniana, Yayame, Kinu Yena, Poland. Ah, Sailu. สิทธิ์ดิไม่กองไม่เปลี่ยนหมู่มนาโลเรไอ้ตาเรเมษยาเรหอตะนี่มะวุเรหมูชูราดิขึ้นนี่เลยลูกสิทธิ์ดักก็โลกอ่ะเนี่ยซုံးเปลี่ยนปี้ป่ะไอ้สิทธิ์ก็เลยเปลี่ยนจี้ไล่ป่ะตะคู่แล้วไม่เปลี่ยนมาอะหมายไม่เปลี่ยนไข่หมอตะคู่แล้วไม่เปลี่ยนตะดาโกยงจี้แจเนี่ยย่างลงซะมาย่างชูซาย่างชูซางาง่าโหปัญญานันทะก็เสียรว่าดิดีดีเมยี้นี่โตเข้ามาอีอ่ะไม่รู้ญาณรู้ตัวหลุไล่ป่ะปัญญานันทะก็ย่องละหนองนี้เอ้ ขมญาเยปัญญาเยชินเนี่ยดีเนี่ยမျိုးမနေပါနဲ့กว่าတဲ့တပည့်တော်ရဲ့အကြောင်းကိုယူပါလားတဲ့ပညာနဲ့အသေးတူပညာနဲ့တည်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 တူပညာနဲ
ညာစွာဘုရားရှင်ရဇောရဏရဇောရဏရဇောနအဲ့ဒီစုလပန်စုလပန်ရင်နောက်ကြောင်းမှာသူကြိုးစားလို့ကြွက်တဲ့တခုအရင်ပြုတော့နောက်ဇာနာနေရှိသေးတယ်အဲ့ဒါသူကြိုးစားတယ်ဆိုတော့စုလပန်ကကြိုးကြိုးစားနေအဲ့ဒါလေးကိုသူကရဇောရဏရဇောရဇောရဇောနဲ့လုံနေတယ်အကုသူကတော့လေယန္တာဖြစ်လောက်တဲ့နီးနီးပုပ်ကိုလာတာတယ်တာတယ်ညာနာဖြစ်ကနီးနီးလာတာတယ်ညာလည်းမကောင်းအကူကမောင်းထုတ်လာတာတယ် ရန်နေပြီအဲ့ဒီအရာတွေရှိတယ်ပါရမီတွေအများကြီးပါရမီတပါးရှိပါပြီတသားကြီးဖုံးဝေစာမဏေနှုံသွေးတွေထုံးမသွေးသီလတွေ ਨੇ ပြည့်စုံနေတယ်ဒါလာကံလေးလာတာကံတော့ခဏတားလိုက်တာတားလိုက်တဲ့အရာလေးကြော်သွားတဲ့လူတွေရှိတယ်မကြော်တဲ့လူတွေရှိတယ်ဟာပါပဲကြော်သွားလိုက်တာကံတော့လာတားလိုက်တာပဲရန်နာဖြစ်ခံနေမှာဟုတ်ဗျာတားတယ်ကိုလုံးတဲ့ကံကိုကြီးပြန်လာတာပဲဟိုအဲ့ဆိုအဲ့ဒီအရာလေးတားတဲ့သူတားလေး
โอ้งาหูยโหรงว่าရှင်ဘုရင်ဖြစ်စဉ်ကအရာလေးอ่ะအာယုန်လေးတဲ့ပေါ်လာတယ်အတိတ်ကားလေးอ่ะရဟနာလောင်းလေကဘာရသိမ်းပါရမီဖြစ်ရဖို့ပေါ်လာတော့အဲ့ကြောင့်မြတ်စွာဘုရားယောင်ကြီးတော်၆ဆိုလွတ်ပြီးတော့နီလပိတာလောဟိတာဩရတာမင်းစိတ်တာယောင်ကြီးတွေလွတ်ပြီးတော့ချက်သားအဲ့ဒီပကတိမြူလေးอ่ะဟာဒီစက်ကူလေးကိုဟာဒီအဝေကလေးကိုမဲညစ်စေတယ်ပဲဟာဒီစိတ်တွေကိုမဲညရာရောရာကောရဇောဒေါသော
Ereria, Pomi Seco, Nipasiri, Eris, Mure Shila, and Tandia, Wedloma, Mildale, Eraga, a John Diari, Canago Lelison, say the later, Basu Yana Pedro. Disaguio, Mionero, Mapu, Media Dwara, not Nesalu, Mayau, Eri Media Dwara, oh, Di Cana Shido, Di Media Dari, Papi Dari, see why Eri Darina, last Jung Sawarelu, me like it. Me like it. ဒီခန္ဓာရလိုက်တာမျိုးဒုက္ခသစ္စာတွေအများကြီးတွေ့လိုက်တာပဲအများကြီးတွေ့လိုက်အဲ့ဒါလေးကိုတို့တိတိလက်သွန်းလာခန္ဓာကိုယ်ညံလက်လိုက်ဟိုဘက်ကပြင်းညံမှရှိနေတဲ့ဒီဘက်ကပါရပုံစံနေဆိုတဲ့ခြေတုပ်ပစိုးလေးကနေစိတ်ထဲကိုလှည့်လိုက်တော့ယန္တာပြတ်သွားတယ်အဲ့မတကူနဲ့ကြွားချက်သာဆိုလည်းပန်းတဲ့တရားကိုမင်းမဲဟောလိုက်တော့ပြီးတော့ပြီးတော့ပြီးတော့ယန္တာလည်းဖြစ်ဇလန်လည်းမြေ အဲ့တော့မြတ်စွာဘုရားအလှူခံတယ်အာယာကောလောကဒီလောကကြီးမှာရှိနေတဲ့လောကစက်လောကကြီးမှာအလှူတန်းနေလုံနေရတာအဲ့ဒီလုံနေရတဲ့ကုသိုလ်ကောင်းမှုတွေဟာပုံညာခေတံအနုဒရံဖြစ်သွားပြီပုံညာခေတံမနုဒရံနဲ့မနုဒရံလူတို့ရဲ့ပုံညာခေတံကောင်းမှုစိုက်ပျိုးချဲချယန္တာတွေကြီးပဲငားရဖြစ်သွားပြီတို့ဆုလမန်တပါးတဲ့ကျမ်းလေးလား
အဲ့ဒီဥစ္စာကိုမြတရားဟောတော့တရားတွေတစ်ခါတည်းပြီးတော့မကုံဟောပလိုက်။ဘုရားမလို့တရားကိုရှင်းဆိုလပံကိုမြတ်စွာဘုရားရှင်ကကိုးဆယ်စသားလို့ချက်ပါတယ်လို့ပြောလိုက်။အကိုလို့တဲ့ပုဂ္ဂိုလ်က40ရှစ်လုံးပြီးတယ်ဘုရားရှင်ကရဇောရဏငါလုံးမပြီးတယ်။40ရှစ်ကိုငါနဲ့ဆက်လိုက်ကိုးရတယ်။ဘုရားမလို့ဘုရားရှင်ရဲ့မေတ္တာဓာတ်တိကိုးဆယ်စသားလို့ချက်ပါတယ်လို့ ညောင်းနှုံးဆေရောဖျားကြီးရဲ့တက်တော်တရားကိုဆယ်ဆယ်ဆယ်ပိုင်ပြီးတော့ဂါရတရားဟောရင်လည်းမိုးချုပ်သွားလိမ့်မယ်ခက်ကာလအခြေအနေကအစောစောပြန်အောင်ဤဆိုလပံဂါရာတိအလုံးဆယ်ဂါရာရှိပါတယ်တဂါရာတဂါရာကိုဆယ်စုနှစ်ဆယ်စုနှစ်နဲ့တတ်မှတ်၍တက်တော်တရားကိုဆယ်ပုံပုံ၍ဂါရာဆယ်ခုဖြင့်တပြီးတော့များဆေရောဖျားကြီးကို ရှောက်ထားခဲ့ပါတယ်အခုနောက်ဆုံးစကားအနေနဲ့ကောသလကိုခေါ်ပြခြင်းတယ်လို့စကားလေးတစ်ခုပြောခြင်းပါတယ်အဲ့ဒါကတော့ကောသလမင်းကြီးကမေတာလူပလို့ခေါ်မေတာလုံပအဲ့ဒီမြတ်စွာဘုရားကအဲ့ဒီမှာသတင်းတော်ကောသလအဲ့ဒီတက္ကတိုင်းကရောက်တာခုနကတော့ပြောခဲ့ပြီမန္လိကာဒေဝီတို့မန္လိကာနဲ့သားတွေယောက်ျားတွေကိုတတ်လိုက်တော့ပျော်ဘူးမပျော်ဘူးမင်းတို့ကထင်တာက အနိုင်ရလိုက်တယ်အနိုင်ချင်းလိုက်တယ်တခုလုပ်လိုက်ရင်အဲ့ဒီသူတွေစိတ်ချမ်းသာတယ်မချမ်းသာဘူးဆရာတော်ခဏပြောတယ်ဝင်းဦးရဲ့တင်တင်မြရဲ့ချိုးပြုံးရဲ့ချိုးပြုံးကတင်းတင်းဝင်းဦးကကိုကျော်စွာတင်တင်မြကမတ်ဝေမတ်ဝေနဲ့ဝင်းဦးနဲ့ကြိုက်တာဒါပေမဲ့ကွာဆိုင်းနေတာနဲ့ချိုးပြုံးနဲ့ညားသွားချိုးပြုံးတင်းတင်းနဲ့ညားသွားအဲ့တော့ကွာမြမအတန်မှာသတင်းကြီးညာတယ်မြမစံတော်ကြီးည
ောင်ကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေရှင်ဘူဂေသစင်ခေါ်ကတာပြီဒါမြန်မာရေဒီယိုခက်ကအဲ့ဒီမှာချိုးပြုံးမှာပါပြောတင်းတင်းရမဝေရတာတနိုင်ငံလုံးကိုသူ့အတန်လေးနဲ့တောတာရှင်များကိုစိတ်နှပြကျမ်းမာချမ်းသာပါစေကိုတဲ့အဲ့ဒီမှာတင်းတင်းမပါဘူးတင်းတင်းတနေ့မှာမချမ်းသာဘူးဘယ်ချမ်းသာသူများကြီးစားလှူထားတာလေတွေ့လားလှူထားတယ်ယူထားတယ်နိုင်ထားတယ်ဘတော်မှမချမ်းသာဘူးမှတ်တာမလို့ထင်လို့မလို့ထင်လို့တွေ့လားမချမ်းသာဘူးတီအိနန်းယူလူယူလေးတော့ကအစားတက်မချမ်းသာဘူးမပျော်ဘူးတနေ့မှမပျော်ဘူး